YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာတော့ဘာသာရည်လဲရှမ်းမုံမှာတွေ့ရခဲ့တဲ့ရှားမပြည့်စုံတွေဟောပါအညာတစ်နေကွာဟာလေဒီထုတ်တယ်ကွာငါတင်တော့ရန်ကုန်အတက်ရွာထွက်မှာဘဝရင်နဲ့ပေါ့ရတယ်ခွေတာလေကွာဝဇာရီကလည်းအန်တဲ့ဥဝဇာရီလည်းမင်းမသုံးစီပြပွဲရှိလို့လည်းမသိဘူးအဲ့ဒါဟာလေပြီးလားအဲ့ဒါအဲ့ဘောလို့ခေါ်တယ်ဒီတိုက်ဘောလို့ခေါ်တာဗာဒီလားဗာဒီတော့ကဲလို့ခေါ်တာဟိုးဟိုးတကယ်ဖြစ်လိုက်စမ်းမှုနဲ့ပုံစီပြပွဲရှိလို့ဝင်းသူစာရောင်းမှလိုက်ချတယ်ဟုတ်ကွာဟုတ်မယ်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 ဟာဟဲ့ဘောပြူစမ်းမှုလေးဟာနဲ့ဆောင်လေးထွက်နေရတာဟိုးဟိုးငကားမြက်သားပေါ့ဗာလည်းတော့ဟဲ့တောမြက်သားမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ကွာကျဲစီကွာရဲမဲကွာတက်ဘူးလေဒီမှတ်ထားနော်ဟဲ့ငါညီမလေးဒီမှာသင်နေလာတယ်ဟာဟုတ်ကဲ့ကွာရပြောစရာကောင်းပါရဲ့ကွာဟိုကျွန်တော်တို့နောက်ကြလို့ရှိရင်လဲစားတွေ့ကြအောင်လို့ပြောစရာလေးတွေဖြတ်ပြီးစောင့်နေတယ်နော်ကျဲစီနော်ဟဲ့ပနာကွာနင်းညီမဝမ်းခွဲဆိုတာတကယ်ရောဟုတ်လို့လားနင်းတို့နေရောလေဟိုနှစ်သားစီနဲ့ဟုတ်ပါဘူးသူစိတ်နဲ့ကြောက်သူရှိနေတော့ဟုတ်ပါဘူးဟိုငုံရလဲတခြားကြီးမတူဘူးလားนูอะไรอ่ะช่างมันเอาแกตะเกงงานิมาวางแกอิฮัลโหลฮัลโหลพอประกันมาเนี่ยก็อ่ะนี่เนาะโหนิมาสนั่นนี่บ่ยูๆเลยแม่นนี่นูอ่ะทุกอย่างทุกอย่างจริงเนี่ยจะเรายางกุมาหนีไปแล้วอตาเมยเลยไอ้ตูก็จะเราประกันมาหนีไปแล้วอตาผุเลยถ้าบ่ผุเลยนี่เนาะมาทุกอย่างตะเกงก็เหมือนล่ะฮะงานงานิมาวางแกเนาะงาอภิเนี่ยคู่ฝีเนี่ยดีกว่างาเราตะเว้นแม้กวยล่ะทุกเมียนี่นักงานยาตัวแล้วสรคุณหมองาเราอยู่มาเลยแกล่ะนี่แหละชีวิตสามารถงาเนี่ยได้แกแค่นี้เนาะถูกงาโอเคเลยเนาะเคลียร์อ่ะครับซ่าจ๋ามั้ยเนาะเอ้ยบ่าอ่าใส่จ๋าบ่าเนาะตะกะละตัดละได้งาจ๋ามาเย็นนี้เดียวเลยเนาะงาเราอ่ะซ่องจ๋าเลยไม่กล้าอูยย่าได้มาว่ะตั๊ดทามาพี่นูอ่ะยังไม่หลอกมาเลยฮะโหอ่ะชิดติดฮะคุณหมอนี่ใส่นอกจ๋าเลยเนี่ยนะดีกว่าเนี่ยด่าหลอกด่าฮะแต่ยังเย็นจ๋าจ๋าเลยพี่อ่ะมาแค่เนี่ยอ่ะครับเฮ้ยพี่หมอเนี่ยแหละงาเราก็กันนี้มาหมกตั้วซะมั้ยนี่เนาะเฮ้ยเล่นก้าวน่ะพี่
ူပါရောဟုတ်ပါပြန်နေညညမလည်းဆက်ဆံရေးလိုက်လားအေးလေကွာသူ့ပုံစံငါတို့ကြည့်ရတာပဲမစင်ပုံမျိုးကြည့်နေရတဲ့မျက်နှာမျိုးလေမင်းနဲ့နိုင်ရဲ့ဤပုံနဲ့သူလိုကြည့်ရနေမှာပေါ့မင်းနဲ့ကွာဒီကလေးဟာသူအဲ့လိုမပါဘူးသူနေတတ်တယ်လို့ပဲနေတာဘူးတို့ဒီတိုင်းဟိုနေမှာဆိုပကန်းမှာဆိုကြားလေးနဲ့ရိုးရိုးနှောင်းနှောင်းမရှိဘူးခင်ဗျာနောက်ငါဦးလေးအရန်စီကန်းကြည့်ရနော်ငါတို့ပကန်းသွားနေလို့ရှိတယ်ဘူးဒီလိုမျိုးမရဘူးခါငါကိုချွတ်ချွတ်နေရအဲ့ဒါဆိုလို့ရှိရင်သူကပကံမှာရှိခဲ့တမိုင်းရင်ကျင်းမှုအမွေနှစ်တွေရောရန်ကုန်ထိတည်လာတဲ့ဘောဟုတ်လားမလေးသွားမပြောနဲ့နော်ငါညမအညာတရာမဟုတ်ဘူးငါဦးလေးကလေဟိုနိုင်ငံတကာအထိအယွန်းတဲ့လုပ်ငန်းတွေပို့ပါပြီးတော့ high boss သဘောပေါက်နော်အဲ့လိုမျိုးလည်းမှာချမ်းသာဆုံးအခုတော့လေဥမုံတက်ဆိုပြီးတော့ကျောင်းသားကျောင်းသားဆိုပြီးတော့ကားတစ်စီးကိုတင်လာတာနော်သူကကောင်းကောင်းနဲ့တော့ငါပဲမောင်းရတာပေါ့ဟာငါတို့မြောက်တဲ့စီးတော်ကြီးရစီးတော်ဟုတ်အဲ့ဆိုပြန်ဒီလိုလုပ်ပါနင်းညမကိုငါကောင်းမောင်းတင်ပေးမယ်ညာကောင်းမောင်းတင်ပေးရတော့မှငါကိုယ်တိုင်ကိုပြီးရှင်ပြီးနဲ့တိတ်ဆာလက်ထပ်ပြီးတင်ပေးပါကျေးဇူးဘာဖြစ်တာလဲဒီတိုင်းမိတ်မိပါပုံမှန်ပါလေကောင်းမောင်းတင်ပြီးတစ်ခုခုဖြစ်သွားမှမြည်ပြန်ငါတို့ပြဿနာရှားနေပါဘူးလေအခုလဲမူးသွားခြင်းနဲ့နေရာလေးပန်းသားလိုက်ဖို့ပေးနေတာပဲမဟုတ်လားဟုတ်တော့ဟုတ်ပါတယ်ဒါမဲ့လေအမြဲတမ်းဆိုတော့ပန်းသားကိုအားနာလို့ပါအားနာတယ်ဆိုပြီးညီရန်ကုန်မြို့ရဲကိုရောမောင်းရဲလို့လားအဲ့လိုတော့မမောင်းရဲပါဘူးဟိုဟိုနားဒီနားတော့လေမောင်းချင်တာပါပြီးတော့လေတက်လက်တက်ထားချင်လို့ပါတက်ထားချင်တယ်ဆိုရင်တမီးရဲ့တမီးဖေဖေလာမှာပဲတင်ပါတမီးဖေဖေကတမီးကိုတဲသေးလို့ချစ်ထားအန်ကယ်လို့နဲ့ထားခဲ့တယ်ကွာသူကစိတ်ချရမှာမဟုတ်ဘူးဘလို့ကိစ္စနဲ့ပတ်သက်ပြီးနိုင်ငံသားမှာနှစ်ချီပြီးကြမှာမဟုတ်လို့ဒီမှာထားတော့အဲ့ဒါလည်းသမီးတည်သွားပဲဥစ္စာဦးလေးပြောလာဟုတ်ပါတယ်ဟိုပန်းနာကိုအားနာလိုက်တခုလေးပါအမှန်လေငါ့ကိုအားနာစရာမလိုပါဘူးပုံမူလေဟာဒီနေ့ငါနဲ့ညီမချင်းတွေလို့ဥစ္စာနောက်ပြီးတော့ငါကောင်းမောင်းတာဝါသနာပါတယ်အဲ့တော့ငါလုံးဝအပန်းမကြည့်ဘူးနော်ဟေးနောက်ပြီးတော့အငယ်ကနင့်ကိုငါ့ကိုပြစားတတ်သွားပြီဟာဟုတ်တယ်မလားအဲ့တော့ပြန်လာလို့ရှိရင်ငါအတွက်တည်းလက်ဆောင်ကြီးဝလာမှာတဲ့သမီးရဲ့လက်ဆောင်ကြီးရမှာမလို့ပြောနေတာကွာဟဲ့ဘုံငါတို့ပြန်သွားမယ်ညာဒီနေ့တော့ခက်ပြီပါအေးဟဲ့ကောင်းနော်အမေ sorry ဒီလိုနဲ့ပဲပန်းသားကတော့ဘုံမမရဲ့ driver ဖြစ်နေပြီအဲ့ဒီတော့မပြောပါနဲ့ကွာသမီးရလည်းတငယ်ကြီးနေကြတဲ့မှာသူကမောင်းနေရတာသူကအနေနဲ့ဂုံမဲပုံပဲနော်ပြီးတော့ဒီတူမာလေးကိုတို့ဆောင်းဆောင်းမဝတရားရှိတယ်လေ။အိုး။ဘာပဲပြောပြောကိုကြီးတို့ရဲ့စီးဝါးကြီးကထိတ်တန့်အောင်ရောက်နေတော့ထက်တော့မှမျက်နှာငယ်ရဲ့အောက်ကျရတာအမှန်ပဲ။အကိုကြီးကအဲ့လိုခွင့်ကြံပြီးမဆက်တန်တတ်ဘူး။အခုလည်းတို့တန်းတန်းတော့တိတိဆောင်းဆောင်းနေတာမင်းသိပဲကွာ။ဒီမဲ့သမီးပန်နာမလေးပုံပမာနဲ့ရှင်နိုင်ရဲ့အများကမျက်နှာငယ်လေးရတာ။ပန်နာမအဲ့ဒီခံစားချက်ရှိနေတာရောရှင်သိရဲ့လား။ဟာ။ဘာပြန်ကြရရှိလဲကွာ။ကိုလည်းကိုကန်းနဲ့ကိုသူလည်းသူကန်းနဲ့သူကံကြိုးပေးတိုင်းပဲပေါ့ဘာကံလဲကံမဟုတ်ဘူးရှင်လူညံ့လို့လူချင်းမတူတာကိုကြီးလိုမချမ်းသာရှင်ညံ့လို့ရှင်ညံ့လို့တော့ပါကွာမင်းတို့မိမကြီးညီကိုမောင်တော်ကြီးတို့လိုက်ပြီးရှင်ပြိုင်းနေတာသမီးပန်တိုင်းအုံတော်တို့ဒီတိတရားတွေသွားပြီးထဲ့မပေးနဲ့တော့အကိုကြီးကပုံပုံမာလေးကိုတို့အကြီးချအပ်သွားတာကွာနားလဲလားသာသမီးရေကိုဆောက်ရှောက်မှတောင်းအောင်တို့မှရှိတယ်ဆိုတာမင်းမင်းမသွားနဲ့ပြောလိုက်တော့ဒါကြီးပဲตุ๋นเนี่ยหลุแม้มาเลยญัตนาเลยอ่ะตะมี้เนี่ยญัตนาเลยอ่ะขำเลยอ่ะเยอะจริงเซเซမင်းဖေဖေကမှာသွားတယ်။ဟိုပြန်လာတော့ကြတယ်လေတဲ့။ခါတိုင်းအိမ်ပြန်တော့ကြတယ်လေ။ဖေဖေကတန်းချွန်လိုက်တော့ကျွန်တော်လုံးမရအရာအားလုံးအကောင်းမမြင်အောင်လို့ဖေဖေဘေးနားနေတွေးထုံးတယ်။မင်းစကားပြောရင်စဉ်းစဉ်းချင်းနေပြောပါကျင်စဲ။မင်းကငါသားအရင်တယောက်မဟုတ်ပေမယ့်အကိုရဲ့လင်ပါသားတယောက်လို့ငါသဘောမထားခဲ့ဘူးအမေအရင်တယောက်လို့ငါသဘောထားခဲ့တာ
ကပြောတဲ့စကားတွေအကုန်လုံးကစေတနာစကားတွေကြီးပဲကျက်စေ။အေးအခုပြောတဲ့စကားကလည်းမင်းအဖေပြောစကားအမှန်နေကြီးပဲ။အရင်တို့ထောင်မတော့ဖန်နဲ့ဖေဖေပါစကားဒီလိုစကားမျိုးထွက်လာတာအားကြမ်းမှမရှိ။ကျွန်တော်ဒီလိုပဲသွားလာနေခဲ့တာအချိန်တော်ကြာနေပြီ။အခုချိန်ကြာမှဒီပြဿနာပေါ်လာတယ်ဆိုတော့အဖေကရှင်းနေတာပဲ။အေးဒါကမင်းအထင်နဲ့မြင်ပြောတာပဲလေ။ငါကတော့မင်းကိုအဖိုးတန်တဲ့သားတယောက်ဖြစ်စေချင်တယ်။မင်းအခုဖွဲ့လဲရပြီပြီလေ။မင်းအဖေကိုအထောက်ပံ့ဖြစ်အောင်အဖေရဲ့အလုပ်တွေကိုစဉ်းစားပေးစေချင်တယ်။အပေါင်းအသင်းတွေနဲ့အချိန်ဖြုံးမနေစေချင်။အန်ဒီရဲ့အန်ဒီနဲ့အန်ဒီဆွေမျိုးတွေကိုရှာကြည့်ဖို့အတွက်ဖေဖေတယောက်ရဲ့လှုပ်အားနဲ့အားမရလို့ချုပ်ကိုပါရှာ။ခိုင်းစားချင်တယ်ဆိုတော့မင်းစကားပြောတာရိုင်းလာရင်လားကျက်စင်မင်းအဖေကငါယူခဲ့တာချစ်တာလေအားပိုးတာလည်းနှစ်ခုကြောင့်ငါယူခဲ့တာအေးငါမှမောင်နှမတွေတပြုံကြီးနဲ့ဒုက္ခရောက်နေတာကိုမကြည့်ရလို့တနာပြီးတော့ကိုကြီးကငါ့ကိုယူခဲ့တာအကိုကြီးရဲ့စေတနာကိုငါနားလေကျေးဇူးတရားကိုလည်းငါသိတတ်တယ်တစ်ချိန်ကျရင်အဲ့ကျေးဇူးတရားဆိုတာကြီးကိုလည်းငါပြန်ဆက်ဖို့စဉ်းစားထားတယ်အေးအဲ့ဒါတက္ကနာပါကွာအခုပြောနေတာမင်းအတွက်တက္ကနာဟာလေမင်းတို့သားအရေးလေးတယောက်လို့သဘောထားပြီးတော့ပြောတာကျေးဇူးတင်ပါတယ်ဒါမှမဟုတ်ကျွန်တော်ဘာလုပ်ရမလဲဆိုတော့ကျွန်တော်ကိုကျွန်တော်ပြေးပါတယ်သူများကျိုးဆွဲရအောင်ခရတဲ့ရုပ်သေးရုပ်လိုလူသားမျိုးတွေမှာကျွန်တော်ပါဝင်တယ်ဘုကမင်းတို့ဆိုင်မဟုတ်ရကန်းနော်သမီးဘာလို့မားနေရတာလဲသမီးပါလေသူကဝယ်ခဲ့လို့လားဟုတ်ပါလေငါရေးကြည့်ကြတာတခုရှိလို့နေကငှားလို့ရတယ်ဆင်ငါခဏလာပါမယ်။ဒီဘာလို့မလဲရေးကြည့်လို့။ငါတော့ဦးတို့နဲ့လုံးဝစားတခုချိန်နေရှိလို့ငါနည်းနည်းလောက်ကြာနေအဲ့ပွိုင်ပြက်လို့ရတယ်။ငှားလို့ရငှားလိုက်သမားနော်။ဟုတ်ပြီ။ဒီကြီးရဆိုတဲ့ဒီပါလေ။ငါကအင်းကြီးကိုဆက်နေချောက်ကုန်ပြီ။ဟုတ်ပြီ။ဘဝကတိုက်ခေါ်ပါနဲ့။တိုက်ခေါ်ပါ။ကြည့်ကြည့်ပါ။ဟုတ်။ဟုတ်မော။ငါကျေးဇူးကားခဏငားလိုက်မယ်အရေးကြီးနေတယ်ငါကလည်းလမ်းချောက်မယ်အင်းကြီးနေတယ်ငါစားကိုပဲယောက်ကြားလေးကိုမငားပေးဘူးအဲ့လိုမလုပ်ပါနဲ့ပုံပုံရဲ့ကျေးဇူးနဲ့ငါလည်းဒါအရင်းကြီးကနေကြည့်နေရပါအားလည်းငါမသိဘူးငါမငားချင်တော့မငားတာမင်းလည်းဟာကျေးဇူးကအရေးကြီးနေတယ်ကွာငါငါတာဝန်ယူရလေးသူ့ကိုတာဝန်အရေးကြီးရဆိုတော့တချင်တော့ပါလားလည်းဝီပြောနေတယ်ခုနငါပြောတဲ့စကားကိုလည်းမပြောဖြစ်ဘူးလို့ပြောတာ။ဘယ်တော့ိုက်ကော။ဘုရားစိတ်ထဲမှာခုနစကားကြီးပေါ်တော့ကျွန်တော်မပြောဖြစ်ဘူးလို့ပြောတာ။ဟုတ်ပြီ။ချစ်တယ်။ချစ်တယ ဒီခုလိုလုပ်တာလုံးဝမမိုက်ဘူးပါ။ကျေးဇူးရငါ့ကိုဘယ်လိုထင်သွားမလဲ။မတက်နိုင်ပန်းတာရဲ့။မြို့တငယ်ကျွန်းကငါတယောက်မှကြည့်လို့မရအောင်။ငါရှိမှတော့ငါ့ကိုတလောမျက်နှာပြောင်တိုင်တာငါ့ကိုရမှာဆိုငါ့ကြောင့်ဘလို့ပြောကြမလဲ။ဟာ။နင်ကအဲ့ဒါကိုမကျေနပ်တာလား။ကျေးဇူးကိုဘလို့အားနာဖို့ကောင်းလဲဟာ။နင်ကနှစ်ကားဆိုပြီးစွတ်ပြီးပါသွားပြီပြန်။ငါကနင်တို့နှစ်ယောက်ကြားမှာဘလို့ရှက်စရာကောင်းလဲ။စဉ်းစားပါအောင်လား။ငါပြောတာအဲ့လိုသဘောမျိုးမဟုတ်ဘူးဆိုတာလည်းနင်သိပါတယ်ပန်းတာရဲ့။ဟဲ့။နော်ညဘာကွာစီကွာစီနဲ့ဖြစ်နေကြတာလေပုံမဝမမီရဲ့သူလောက်တာတမိဒီနေ့တအားကိုးတာပဲဟဲ့ဘာဖြစ်လို့လဲဟာဘာဖြစ်ရမှာလဲဟိုတမိကလေဟိုတမိတငယ်ချင်းကကားငားကျင်တယ်ဆိုတော့အသူ့ကိုပြောတဲ့ဟာကိုတမိတငယ်ချင်းပူဆိုးပတ်ဆက်ပြောလွတ်တယ်မမီရဲ့ဟိုတမိကလည်းလေဟိုကိုကားဆိုပြီးတော့ဟိုပိုင်ဆိုးပိုင်နေငားတာမျိုးမဟုတ်ပါဘူးမမီရဲ့သူ့ကိုနားလည်အောင်ပြောပြတာပဲဥစားအဲ့ဒါကိုမရဘူးပုံမမကိုညီမချင်းပဲဒီလောက်အားနာမှုလေးတော့ရှိအောင်မှာပေါ့
ဒီမှာနေဒီကလူတွေကိုရိုင်းမင်းကူညီရမယ်လာရောညီထွေညီရမယ်ဆိုတာညီမသိဘူးလားဘာလဲညီကညီဖေဝယ်ပိတ်ထားတဲ့ကငါတို့နဲ့မဆိုင်ဘူးဆိုပြီးသမီးတငယ်ချင်းရှင်းမှာညီကလုတ်ပြလိုက်တယ်ပေါ့လေဟုတ်လားမဟုတ်ပါဘူးတော်တော်ရယ်ပုံအဲ့လိုတဘောမျိုးနဲ့ပြောလိုက်တာမဟုတ်ပါဘူးပုံအဲ့ကောင်တွေကြည့်လို့မရလို့ပြောလိုက်တာပါညီကသမီးရဲ့တငယ်ချင်းကိုကြည့်လို့မရဘူးဆိုတော့ဘလို့လူမျိုးမှညီကကြည့်လို့ရမှာလဲငါသမီးကအစင်နှန်းရှိတဲ့သူမှရွေးပြီးပေါင်းတာပါလေညီရဲ့တောမျက်လုံးနဲ့အင်းကြီးကြီးကြီးလို့ပဲဖြစ်ပါမယ်ညီကောင်ပန်းထောင်မောင်းတာမချိုက်ဘူးဆိုရင်ပန်းထောင်ကိုမောင်းခိုင်းတော့ပန်းနာနောက်နေ့ကစာပြီးကျောင်းကိုတက္ကစီနဲ့သွားကြတော့အဲ့လိုမဟုတ်ပါဘူးတော်လေပန်းနာကမှလည်းအဲ့လိုစိတ်မျိုးမျိုးမရှိပါဘူးငါဆိုပန်းနာငါပေးချင်လို့ငါပေးပါသေးရောနော်ဘုံဘာမှမပြောတော့ပါဘူးနင်းသေးကြရနော်ဘုံဘုံငါတငယ်ချင်းတွေမှာကားမရှိရလူတယောက်မှမရှိပါဘူးခါအားလုံးကလေရင်းနေနေနဲ့သူကောင်းကိုကိုစီးတယ်ကိုကောင်းကိုသူစီးတယ်အဲ့လိုမျိုးနေကြတာပါအေးပါဒါပေမဲ့ငါပါတဲ့ချိန်တွေတော့မတင်နိုင်ပါနော်ငါမပါဘူးဆိုရင်ဘာလဲလို့ပါငါဘာမပြောတော့ဘူးနော်ဟင်းမင်းဘာဖြစ်လို့ငါတငယ်ချင်းတွေကိုအဲ့လိုမျိုးကြည့်လို့မရဖြစ်နေလဲဟိုငါတငယ်ချင်းတွေကိုလည်းတေးချာတဲ့ပေါင်းကြည့်သေးရမဟုတ်ပဲနဲ့ဟုတ်ပါဘယ်လိုပါပဲငါစိတ်မပါဘူးဆိုရင်ဟန်ဆောင်မှလည်းမပြောပြတတ်ဘူးငါစိတ်ပါပြီဆိုချင်တယ်ဘယ်သူတပါးကြီးဆိုင်တယ်မာနီကိုကြည့်ရတာအတန်းထဲမှာလည်းတငယ်ချင်းမတွေ့ဘူးနင်တန်းတက်ရတာကိုနင်ပျော်ရဲ့ရပါတယ်အခုငါမှတူတူချစ်စိုးတငယ်ချင်းတောက်ရမှာအဆူလည်းပြီးတာပဲလေငါနင်အတန်းတက်တာမပြောမှဆိုလို့ပါဟိုတော့ကြာနေနင်ဖာသာကြီးကနင်ကိုဂရုမဆိုင်ဘူးဆိုငါ့ကိုစုခန်းထိနေမှာဟိုယောက်ျားလေးတငယ်ချင်းနေပေါင်းလဲဆိုတော့ကိုတို့အန်ဒီရဲ့လက်ကင်းနဲ့အကူညီလဲရတယ်ငါအားကြောင့်မင်းကိုမိတ်ဆက်ပြီမင်းကြည့်လို့တင်ပါတယ်တမန်ကအဲ့လိုဘေးဥတကဖြစ်တဲ့ယောက်ျားလေးကိုလည်းမထင်ချင်ပါဘူးကဲတဘောတဘောအဲ့လိုကြီးကြီးရဲ့မင်းကငါရအောင်လိုက်ပါငါတို့တော့ရှင်ဘူးအဆုံးဖြစ်အဲ့လိုမျိုးကြီးလုပ်ဖို့မှမလိုတာဟာတကယ်လို့ तू ကအဲ့လိုမျိုးဆိုလို့ရှင်လေမင်းကပေါင်းတင်မလုပ်နဲ့ဘောဘောပြောမလုပ်နဲ့ဘောအဲ့ဒါလည်းရတာလို့ဆိုအဲ့လိုလုပ်တာရင်းဆိုင်ရဲလို့ရှောင်းတာလေဒီမှာတော့ယောက်ျားလေးရဲ့စိတ်ကမသိဘူးငါတော့အဲ့လိုလုပ်တာစိတ်ပေါ်တယ်လို့ဆိုငါမပတ်သက်ချင်ပါဘူးလို့ပြောရဲမိမောင်။ငါပတ်သက်အောင်ကြိုးစား။ကျွန်တော်ငါအလိုထိုးခိုင်းတာသူ့တကယ်ချစ်သွားတယ်ဘယ်လိုလုပ်ပြီးချစ်ပါလဲ။အဲ့လိုမိမောင်မျိုးငါချစ်စရာ။ဘာလို့ကတော့အားမပြေဘူးဆို။အခုတော့ရိုးရိုးသားသားပတ်သက်မယ်ဆိုတော့လုံးဝမပတ်သက်ပါနဲ့လို့ညင်းလာတဲ့မိန်းလေးတယောက်မင်းချင်းကပ်ဖို့ဆိုတာ။မင်းတတော်လေးအောက်ကျတော့ကခံရလေ။ဟုတ်တယ်ရောဒီကနေ့တနေပါစေကွာလက်မိကြီးကကောင်းဆုံးနေမဆုံးပြပြီးတော့ဖိတ်ကြောက်တော့ဘယ်လိုလဲတော့ငါအခုလို့သူ့ကိုလုံးမယ်ဆိုတော့သူမသိအောင်ဘယ်လိုပါတော့ပြန်ပြောအဲ့ဒါလေသူငါဘက်ကိုလေးလေးနဲ့ချုံဝင်လာတဲ့နေချင်စေဘယ်လိုဘလို့ထင်နားလည်းရတော့ခက်တာဟာကျစင်းအခုလိုမျိုးလုပ်တယ်ဆိုတာငါတို့တစ်ခါမှမကြားဘူးလားဟင်းသူမိတွေနဲ့ပတ်သက်ပြီးစန့်ကျင်တာတို့အရွက်တိုက်တာတို့အချင်းပါပြီးတော့ပုံမမကိုမခံချင်စိတ်နဲ့သူအခုလိုမျိုးလုပ်ဖို့စောင့်ဖြတ်တာပဲဖြစ်မှာဟင်းလေကပုံမမတစ်ခုခုဖြစ်မှာဆိုရင်ပေါ်မောကငါနဲ့ညီမဝမ်းခွဲတော်တယ်ဆိုပေမဲ့
ngaruh mida juga. Ni ni lirik yang ngaruh mida juga. Ni hari cina lah. Nabi ngaruh di luar cina di bawah New York. Terus mida juga je yang mah. Kau yang ni nang ni ni lalu lalu kaya lah. Nak kau beli tak dengar lah. Hai, kan saya juga betul mama ni. Kamu orang ni orang gua jual esok ini. Mana ni nolak tu ni mesin ni bau. Aku kaya sama le. Jadi ya, tu lom melu sumpah bibi semua lor. Ha, jadi tak kah mesti mama. Ayang ayat apa lah? Oma. Baik. Senang di sana itu, mana aku beli? Kau pergi beli mana? Siapa tu siapa? Oh, senang di ni dengan nama terdahulu, aku ni tahu nama. Dengan nama ini lah, senang apa yang mahu ni cakap. Aku lagi apa ke mama siapa, kau beli lagi. Oh, senang jadi kita dekat ni, siapa yang tuis jadi lewa? Senang dulu yang tahu mama ya, di sana beli mana? Yeah, ni macam. Kau mah tenang ni, ni tu deh. Oh, cina ni pernah ni, tengah jenis ni. Siapa? Siapa ไปยี่ด้าจะตีเอาหรือเปล่าฮะเนี่ยแค่ที่ไหนไปเนาะเป็นเท่าไหร่ครับพัดปีแบงจ้าอาทิตย์นี้เสียเจ้าในจุ๊บชิงอาลูกแต่นั้นไม่จับผิดเจ้าลูกในจุ๊บงานในส่งในจ้าไม่พี่ใส่มาส่งมาลูกเปลวไปปะนี่ตั้งเงี้ยจริงจริงค่ะฮึมมาหมาอยู่ที่ศาลเลยมั้งหูเอ้ยนี่ตั้งเงี้ยจริงเลยใช่ไหมดิถ้าที่นั่นเราโดนเนี่ยก็ต้องมีจุ๊บพุกงานที่เราเป็นงานที่พัดเส้นหัวใจเนี่ย เจ๊เซียเราตะวุ้นรู้รู้ไปแค่นั้นเองละอะไรพี่มาเล่นกันไม่สนเหรอเฮ้ยมาแกนี่ก็ได้ก่อนละเจ้าป่าเจ้าเนี่ยอะไรอ่ะ เจ๊เจ๊เนี่ยไงเนี่ยป่วยเลยส่งยินดีต้องทำงานเจ๊เนี่ยนะป่าวเวงเจ้าไปรู้พี่คนนี้เลยสุรางามาที่พี่แม่งานเดือนลงจะมุ่งเชียงรู้รู้คนนี้งานป่าวเนี่ยเนี่ยแล้วอันนั้นบ่ได้บอกว่าแต่คุณรู้สิเลยอ่ะเจ๊เจ๊ก็มาเลี้ยงกูเสี่ยวเหมือนซานิรู้เลยงานรู้เพื่อนอยากเพื่อนรักกูจูซานิ ก็สิเนี่ยนี่ผิดอ่ะงาบาปี่ยามาเลยตัวนี้กันเนี่ยยินดีต้องตั้งเงี้ยจริงเลยค่ะทำไมมันไม่ใส่ทำไมลูกเจ้าก็ลูกเจ้าอยากออกมาเชื่อมีตัวไปส่วนยังเล็กจะจ่ายเลยส่วนไม่ยอม เจ๊เจ๊啊，我都睡完啥呢？你说，没得钱。没得钱吗？那都咋弄？
ကျေးဇူးမလုပ်ပါဘူးငါကားပြန်နေလို့ဘာဖြစ်မှန်းလဲမသိဘူးကြည့်နေကြမှာဟိုပြောင်းနေတာဟုတ်ခဏကောက်ကျွန်တော်ကြည့်လိုက်ရအောင်ဟုတ်ငါဘယ်လိုလုပ်တည်မှာလဲဘယ်လိုဘယ်လိုရက်သွားရလဲလို့မေးတာပေါ့မသိဘူးလေသူကသူဖို့ဖို့ဖို့ဆိုရက်သွားတာငါလည်းမလုပ်တော့ဘူးစီပြန်ဘိုးရဲ့ပိုက်ပြုတ်ပဲအဲ့ရိုးပြုတ်ဘူးအေးငါတို့ကြည့်လာနော်အေးဟောကျွန်တော်ခင်ဗျားကောက်ဆက်နှိုးကြည့်လို့ရပါတယ်နော်ကဲလုပါပေါ့ပါမြန်ပိုင်ရှင်ခွင့်တော့လေရှာရှိမြန်လုပ်နှိုးကြည့်မအေးနှိုးมาเลยเจเจนเนี่ยลาไปโลบ่นุ่มหวยงารู้บ่ลวยกว่าชื่อสุตินเซียบ่ลวยกว่าตะไงชื่อเนี่ยเว้ยยาบิรู้ๆยาบิเนาะอ๋อฉันเอาตั๋วขึ้นไปบ่เนาะเจซินค่ะอะยังน้อเนี่ยไม่ดูတော့หรอกเนาะมารู้ปฏิณาผิดแท้นี่หรอกอ่ะดิตูง่าก็จี้แกจี้อ่ะอะยังมงดูแล้วอาฆาตฤจี้ทัวเลยป่ะเนาะไม่หอบป่าวปู่มงเนี่ยโหลุงแกซื้อတော့ห่าโหเนเน่ใส่เนี่ยเล่นเนี่ยโหใส่จี้จัดตาป่ะโหไอ้เนี่ยดิโหตู้ไอ้มาโหมีด้วยเนี่ยแหละตูปฏิณาผิดละหรอกว่ะงารู้ก็เปล่าไข่ไล่ป่ะเอ้ไอ้เนี่ยตูหล่นทัวเด้อะอะนี่ก็ต้อมมันไม่ปู่หรอกเปล่าไล่ดิမဟုတ်တာအဲ့ဒီကိစ္စမှာငါ့လွန်လာပါဟိုတကယ်ဆိုရင်ငါတောင်းမရပါဘူးဒါနဲ့ तू ကမိတွေနဲ့နေရလားယဟုတ်တယ်လေဟာဟွန်းသူ့ဖေဟာနောက်မိမယူလိုက်တဲ့အချိန်မှာသူ့ကိုဂိမ်းဆိုင်နိုင်တော့ဘူးလေအဲ့မှာ तू နည်းနည်းဖီးဖြစ်တာပေါ့ဟာငါကြီးချက်ဒီခန်းစားချက်တွေတော့ရှိတာပေါ့ဒီကောင်းအဲ့အကြောင်းကြိတ်ကံကံဖြစ်နေတာဟာအမှန်တကယ်ကဂျေစင်ကတအားစိတ်ရင်းကောင်းတာဘယ်တော့မှကောင်းလာမှာမဟုတ်ဘူးအကိုကြီးသားကလေတင်တန်းတက်တော့လဲဝေးလေလေနဲ့အောက်လက်မှတ်လေးတစ်ခုခုရအောင်ယူပြီးအလုပ်တစ်ခုခုလုပ်မှာပေါ့ဟွန်းအခုတော့ဒေစီကိုအရွက်တိုက်ချင်တာနဲ့ကိုကြီးရှာဖွေထားတာတွေအကုန်လုံးတုံးဖြုံနေတယ်လို့ပဲအရွယ်ရောက်လာတဲ့သားတယောက်ရှိတယ်ဆိုပြီးကိုကြီးအားကိုးကားလို့လာဟင်းကွာကိုကြီးလည်းသားကိုကြည့်ပြောပါဦးကိုကြီးကလေဒေစီကိုပြောရင်တော့ကြည့်ပြောလိုက်ပါမယ်ကြည့်ပြောလိုက်ပါမယ်နဲ့ကိုကြီးမိဘဩဇာအာဏာတုံးပြီးတော့ဘယ်တော့မှပြောဘူးလို့လဲตาตะคุ้นๆหลอกပြောလိုက်တာ ਨੇ ကိုကြီးငြိမ့်ကြသွားတယ်မလားဒါလည်းကိုကြီးရဲ့ตาပေါ်မှာအပြစ်မကင်းတယ်လို့ဖြစ်နေလို့ပါကွာဟဲ့အဲ့ဒါကိုကြီးဒီစီကိုယူလိုက်လို့လားဘုံနမတွေကိုလောက်ကန်ရှာပွေကျိုးဝင်းနေဟိုဆိုးဖို့ကလေးတယောက်အဖေကိုလက်ထပ်မိခဲ့တယ်ဒီစီကြတော့အပြစ်မရှိရတော့ဘူးလားမဟုတ်ပါဘူးဒီစီရေဒီစီနဲ့ตาနဲ့ကြာမှာနားလည်မလို့တခုလို့ဟုတ်ပါဘူး။ဒါကသူ့ရဲ့အမေနေမှာဒေစီအစားမထိုးနိုင်ဖြစ်နေတာ။ဟော။ဒါလောင်ဒါအခုတက်နေတဲ့တင်တန်းပြီးွားလို့ရှင်တယ်။လုပ်တစ်ခုလုပ်ဖို့ပြောနေပါဒါလည်းရွေးရလာပြီဆိုဟုတ်ကဲ့ပါမယ်မိမိထားခဲ့တဲ့ပစ္စည်းမပြောက်ပြတ်သွားရဒါအလုပ်တစ်ခုလုပ်ခင်ဗျဆိုလို့ရှိရင်အဲ့ဒီပစ္စည်းတခြားရောက်ပုံမှာစောင့်ရပါမယ်ဒီပြောချင်တဲ့စည်ရနာစကားကိုဒီလိုအဓိပ္ပာယ်မကောင်းစေချင်ဘူးဟုတ်ပြီပြောနေတာตาရဲ့အနာကဟုတ်ပါတယ်ตาပြောက်သွားမှချေလေခြင်းနဲ့တူတာချေလေခြင်းနဲ့ချေလေခြင်းနဲ့ဟုတ်တယ်ချေစင်း
မင်းစကားပြောတာအဆုံးမလွတ်ဘူးနော်စကားကိုစဉ်းစားကြည့်နေပြောပါငါကမင်းယူသေးလေးစားရမယ်လို့ပါမင်းကြံလုံးရမယ်လို့မဟုတ်ပါဘူးငါမင်းအပေါ်မှာตาอินเดียวโลตบ้อท้าเลยสร้ามีคู่ดีน้ําไม่เหล่ดีมะฉันน่ะมาเมียเดียวไปสิจินเซ็งก็ไม่สารนี่ติเตียหลุลูจีเดียวก็ดูเปลี่ยนมาเปียวตึนมาสร้าไม่ตื่นหาได้ปัญญาเนี่ยตบ้อบอกเลยพี่รอดีซีสร้าเมียด้วยอเมยเว้ยตาตมิเดียวเนี่ยเบิกกันไล่ย่าได้ตาติยอกเนี่ยရှင်เนี่ยอกูเลยคือเมียฉิอยู่คือเป็นเมียมาคือเป็นရှင်เนี่ยมาหมองติป้องเลยมีด้วยอ่ะมีด้วยเว้ยเจ๊เซ็งกูไม่ขอเปล่านี่แกไม่ต้องมาแล้วคุณเอ๋ยไม่ต้องมาแน่พี่ซีเสียแล้วกูคิดใจน้าเลยล่ะมาวะคลิปเจอล่ะสู่แล้วอยู่ที่ซีกูว่าอึดไม่ดีมาอูคุณเอ๋ยแต่ตะเลยพวกอ่ะตุ้ยอ่ะกูยื้อกูล่ะกิสาอ่ะลูกเนี่ยฮะกูยื้อกูหากูยื้อกูล่ะปานาပြောอ่ะတော့ทุกคู่คอมมูนิตี้ကိုစနေသားနေလို့တဲ့ပုံမှန်နေပြောင်းကုန်လားတဲ့ဟုတ်လားเฮ้သူစိတ်ဝင်စားနေကောင်းတယ်ပြောသူမစားနေမသိဘူးလည်းမသိပါဘူးဟာကုန်းကုန်းဟဲ့နော်ဘယ်တော့လဲလဲပြန်မလို့ခဏလေးကငါဖုန်းပေါ်မှာဖုန်းသွားပြောနေလို့လေဘာတကယ်ချင်းကြောက်ရဲ့အဖေကစိတ်ယုံတင်ရတယ်တဲ့အဲ့ဒါငါစိတ်ယုံလိုက်သွားမှာဟုတ်လားငါဆေးရုံမှာနေ။အော်။နင်းတော့မလိုက်ပါနဲ့ငါဆေးရုံမှာကြာရင်ကြာမှာဟာ။နော်။အခုနေကားရပါလေငါတက်ဆီပြောင်းမယ်နော်။အမလေးမလုပ်ပါနဲ့ပုံမွေ။နင်းတက်ဆီနဲ့တယ်လို့ရှိရင်ဖားသားကြီးကငါ့ကိုပွမ်းမှာတေးကြတယ်။ဟိုငါကတက်ဆီနဲ့သွားမယ်နင်းကားယူသွားလိုက်နော်။ဘာမှကမ္မဘူး။ဟာ။အေးဟုတ်သားပဲ။ငါမင်းနေ။အော်။ကိစ္စမရှိပါ။ဟိုမှာငါကျဲစင်းကိုတွေ့တယ်ငါသူ့ကိုကူညီချောင်းလိုက်မယ်လေနော်။ဟာနေပါစေ။ဟိုအားမစရာဒီပြောပါနဲ့။อ๋อเนี่ยแหละบ้ามาอาณาจะไม่รู้หรอกค่ะဒီကောင်းတအားသဘောကောင်းတာဘော်ဒါတွေပဲဥစ္စာကြီးဘာနားလည်းမရှိပါလေဟာငါသူ့ပြောကြည့်လိုက်မယ်เนาะဒီခဏလေးစောင့်ဘဲဥမဆိုတာဘယ်လိုကောင်းမဇားလဲဆိုတာသိတော့သိမရမယ်เนี่ยလေရုပ်ကလေးလှတာတော့စွာတေးကိုလမ်းနေရပဲนี่ไอ้เหล่าป่าวมันสวยนี่มันไจ่เนี่ยมาติล่ะเสียหายอีมองชิดดีเลยดีย่องเนี่ยโลดีชุบขึ้นน่ะโหนี่ตลอดมาอย่างเหมียวเลยมั้ยเบ้อุ้มมาเย่นี่อ่ะรอม้าบีม้านี่ล่ะนี่ก็ปี้ท่าได้กระดิ่งโหแล้วแช่แท้นี่หงาบลูส่งมายาบะไย่ามาเรโอตีมาเรเอาแกนซามาเรอาสาเซมาบางไซเนี่ยตาออนี่ล่ะเนาะเบ้อูมาเหรอโกลาใช้เหรออเปี้ยเตียเปี้ยใช้เลยน้าเนี่ยအဲ့ဒါကြည့်ရတယ်။အမေနာပါလေ။ပြီးရတယ်။ကျေးဇူးတင်ရတယ်။ဘာမှမပြောဘူးဗျာ။ကျွန်တော်တို့တကယ်ချင်းနဲ့ဖြစ်သွားတယ်။မ
ငယ်ချင်းကလည်းလိုက်ပို့ပေးတယ်ဆိုတော့ဒီလိုပြန်ရလည်းမလိုပါဘူး ਨੇ ਕਾਮੌਂ ਤੇ ਮਾਟੂ ਚੱਲਦਾ ਜੀ। ਤੁਹਾਨੂੰ ਪਨਾਦਾ ਦਾ ਸ਼ਿਆਇ ਕਿਹਾ ਉਹ ਦੌਂਦੇ ਰਹਿ ਸੀ। ਕਾਮਾ। ਮੈਂ ਕਿਹਾ ਉਹ ਕਾਮੌਂ ਤੇ ਨੇ ਨੇ ਕਿਹਾ। ਸਾਹੀ ਸ਼ੀ ਕਾਮੌਂ ਦੇ ਦਾ ਨੇ। ਮੈਂ ਨਾ ਮੇਰੇ ਆ ਬਚਾਉਂ। ਅੰਨੀ ਆ ਸ਼ਿਕਾਇਤ ਕਰ ਰਹੇ। ਪਨਾਲੇ ਕਾਮੌਂ ਨੇ ਆ ਬੇ ਪੋਨੇ। ਪੋਨ ਮਾ ਕਾਮੌਂ ਨੋ ਬਾਜੀ ਮਾ। ਹਾਂ। ਜਨੇ ਜਨਾ ਪੋਨ ਮਾ ਕਾਮ ਮੈਂ ਦੇ ਸੀ। ਹਾਂ। ਆ ਓਕੇ। ပေါ်မှာလည်းစားတွေ့တာဒါတော့ကျွန်တော်နောက်ပြောင်းမယ်ကိစ္စပါ။ဒေချာပြန်စမ်းသပ်ကြည့်တော့ကျွန်တော်တို့ဘက်ကတော်တော်ကြီးကိုကျော်ပါတယ်။ကြည့်ပါရစေ။ပေါ်မှာလည်းအဲ့လိုကရှက်ပြီးတော့တော့ထွက်ပြန်ပါမယ်။ပေါ်ပုံစံနဲ့တော့ချင်ချင်ချင်းနေတာ။ပြီးတော့ကျေးဇူးတို့ရဲ့အပေါ်ရဲ့အတွင်းနဲ့ကြည့်ပြီးတော့မှအထင်သေးမိရတယ်ပါ။ကျွန်တော်ရဲ့ဒီပုံစံကြောင့်ဝင်နေတူပါရဲ့ဗျာ။ကျွန်တော်အိမ်မှာလည်းမကြီးရအမြဲအဲ့လိုပြဿနာရှိတာပဲ။ကျွန်တော်စင်ကြီးပြီးရလို့ပဲခေါ်လာတာ။အိမ်မှာပြောစရာမရှိရင်အเจ้าမှာပြောစရာတွေကိုလိုက်ပြီးဖန်ပြီးဖြစ်တယ်ပဲ။အဲ့ဒါကြောင့်လည်းကျွန်တော်ပုံစံဒီလိုဖြစ်သွားနေတူပါတယ်။တန်တာပြောပြလို့နည်းနည်းတော့သိပါလေ။ခြေစင်အိမ်မှာအစင်ကြီးအောင်နေကြည့်ပါလား။ဆရာကတော့ပုံတော့နာစွာဒီအတွက်ကြောင့်ဖြစ်တာမဟုတ်ဘူး။လက်ခုပ်စွာလည်းတစ်ဖက်ဒီမှာဖြစ်တာ။ဒီနေရာကလည်းအားလုံးကိုသိကြရတယ်။ခြေစင်းနဲ့ပုံမှုလိုမျိုးပေါ့။နားနေတော့ပြီဆိုတော့လည်းအစီအပြေသွားကြမယ်မလား။ပုံမှာပြောတာအိဗေတော့ရှိပါရဲ့ဗျာ။ဒါပေမဲ့တကယ်တမ်းကျတော့မလွဲနိုင်ဘူးဗျာ။မိတွေကမိတွေပဲလို့ပြောချင်တာမလား။ပုံငယ်လာတော့လေ။ဒီတွေပါလေအသေးတလုံးပါလာတဲ့ခြေစင်း။ခြေစင်းကမိတွေလိုမမြင်မနဲ့အမေလိုမြင်ရဆိုရှင်လေ။မိတွေကလည်းခြေစင်းကိုသားလိုမြင်နေမှာပေါ့။အဖေကိုပြီးသွားတယ်လို့စားနေတယ်။အမေအစားရတယ်လို့စားလိုက်တော့ကျွန်တော်ကအမြင်ပြောင်းတာပြဿနာမရှိပါဘူး။ပြောင်းလို့ရပါတယ်။ဒါပေမဲ့မိတွေဘက်ကတော့အမြင်ပြောင်းဖို့ဆိုတာမလွယ်ဘူးပြ။ခြေစင်းအိမ်ကိုပုံတော့လိုက်ခဲ့တယ်။ခြေစင်းရဲ့မိတွေကိုဘလူပဲပြောပြောကြီးရဲ့ကားကိုယူမတော်ဘူးဆိုတော့တမီးကကြီးရဲ့ညိုညိုမခံချင်းလို့နေမှာပါလေအဲ့လိုမဟုတ်ပါဘူးတော်တော်ရဲ့ဟိုပန်းနာကိုယ်ပိုင်ကမယူရတာပါဒီလောက်ရေးတိကြီးကိစ္စရှိတာတော့မှတမီးကကားကိုယူမတော်ဘူးဆိုတော့ကြီးကတမီးတငယ်ချင်းနေရှိမှာဘလူရှေ့ရအောင်ထပ်လုပ်လိုက်တယ်မင်းလည်းမှမသိတာပုံမှန်မလုပ်ရပါဘူးဟိုအရင်တခါကကိစ္စကလည်းပုံတကယ်စိတ်မကောင်းဖြစ်နေပါတယ်ဟိုအခုကလေပန္နာကိုယ်ရံရောကအရင်တစ်ခေါက်ပြဿနာဖြစ်ထားတဲ့ကောင်းလေးကိုအိမ်ထိလိုက်ဖို့ခေါ်လိုက်တာပါ။ဟင်။ဘယ်သူလဲ။ကျေစင်ခ။ဟုတ်ပါတယ်။ကျေစင်ခကလည်းဒီထိလိုက်ဖို့မှပြန်သွားတာပါ။တမီးပန္နာလိုက်ဖို့ခိုင်းတာရောဟုတ်ရဲ့လား။ဟုတ်ပါတယ်တော်တော်ရဲ့။မေယုံရင်ပန္နာကိုမေးလို့ရပါတယ်။ပုံမလိမ့်ပါဘူး။အေးလေ။ပန္နာကိုခိုင်းနေဆိုလည်းပြီးရပါမယ်။ငါညီဖေရဲ့ဆန္ဒရပန်နာနဲ့ညီကိုညီမရင်းကိုချစ်ချစ်ခင်ခင်ရှိစေခြင်းလို့ပြောနေရတာပန်နာကိုသူ့ဥစ္စာကိုယ့်ဥစ္စာခွဲခြားတာမျိုးငါလည်းမချိတ်ပါဘူးဟုတ်ပုံကလည်းလေပန်နာကိုညီမရင်းလိုပဲချစ်ပါတယ်ငါညီဖေနဲ့သွေးသားမတော်ဘူးပန်နာရဲ့ဖေနဲ့ဆက်နွယ်ပြီးမှသွေးသားတော်တာဆိုတော့ညီဖေရဲ့ဖြစ်တင်တာကိုမခံနိုင်ဘူးအဲဒီတော့ပြောစရာရှိတာပြောဆုံးမစရာရှိတာဆုံးမမှာပဲဒါအောင်ညီကနားလေပြီပုံနားလေပါလေအမေ။နင်းနဲ့ကျေစင်နဲ့ဘာလို့ပြောပြချသေးလဲ။သူရဲ့အိမ်ကြောင်းနေပြောဖြစ်တယ်။အရင်ကဖြစ်တဲ့ပြဿနာကိုငါတောင်းပန်လိုက်ပါတယ်။သူကလည်းငါ့ကိုပြန်ပြီးတောင်းပန်ပါတယ်။ဒါဆိုပြေလည်သွားပြီဆိုပါတော့။နောက်ထပ်ကောဘာလို့ပြောပြချသေးသူရဲ့မိတွေအကြောင်းတော့ပြောဖြစ်ပါတယ်ဘာဖြစ်လို့နေရလဲဘာမှမဖြစ်ပါဘူးဟိုငါကနင်းတို့နှစ်ယောက်ထဲလွတ်လိုက်ရတာဆိုတော့ကားပေါ်မှာပြဿနာထပ်ဖြစ်မှာဆိုလို့ပါ
နဲ့ငါနဲ့ကဘာပြဿနာမှမရှိတော့ပါဘူးကောင်းပါရဲ့ဟာခြေစင်းကစိတ်ထားကောင်းနေရနည်းနည်းလူငယ်မလို့ပေါ့ဘာဘာနေတတ်တာမရှိတာနင်းနားလည်းသွားရဆိုပြီးတော့ပါပဲဒါပေမဲ့ညို့ငါတစ်ခုလောက်တော့အကျဉာဏ်ပေးချင်တယ်ရပါပြောလေဟိုနေအခုရန်ကုန်ရောက်လာပြီမလားအဲရောမရောက်ရင်တော့ရောမလို့ကျင့်ရမှာပေါ့ဟာငါပြောချင်တာကလေခနေ့ရဲ့ပုံစံနည်းနည်းဝက်ဆာဒီဇိုင်းလို့နည်းနည်းချင်းလိုက်ကောင်းမှချင်တယ်လို့ဟိုနေ့အဲ့လိုချင်းလိုက်တဲ့အခါကျတော့ငါတို့အစုံမှလည်းဟာတိတိုင်ကြီးဟိုနေကွဲထွက်နေတဲ့ပုံစံမျိုးကြီးမဟုတ်တော့ဘူးပေါ့ဟိုငါတို့အစုံကလည်းရောညီတွေဖြစ်သွားတဲ့အခါကျတော့နည်းနည်းယောက်ျားလေးစိတ်ထဲမှာလည်းဟာနောက်ရှင်ပြောင်းနေတဲ့စိတ်တွေပါလေပြတ်သွားပေါ့ဟုတ်တယ်မလားငါပြောတာဟုတ်တော့ပါတယ်ဒါပေမဲ့ငါကဒီလိုနေတတ်တာပန်းနာရဲ့ပြီးတော့နင်တို့လည်းအလားမပြင်တတ်ဘူးနင်ကလှပြီးသားပဲဟာအများကြီးပြင်စရာမလိုဘူးเนาะငါခုနပြောသလိုပေါ့ရောမရောင်ရင်ရောမလိုချင်ရမှာပေါ့ဟုတ်တယ်မလားအဲ့တော့နင်နည်းနည်းလေးပြင်လိုက်ရင်ဒီရောမသူလေးဖြစ်သွားရောငါပြောတာဟုတ်တယ်မလားเนาะကဲငါပိုက်ပြီนี่เบลอดอจีนนี่ซ้วยนี่อยู่มาแล้วกว่าไม่ปู่ๆมาก็พ่นไม่เปียวได้อยู่ล่ะเปียวได้ล่ะเลยนะตุ๊เสียเตชะไข่มาได้อจีนนี่ตะเยยยามาพ่นเปียวให้กาวมาแล้วซ้ําหน้าเลยปู่ๆมาไม่ยอมจิ๊บๆอยู่สะสั่นน่ะงารู้อารมณ์เลยตื่นน่ะพี่รอเมนูนี่อดุตออดุลาเราชื่อนี่อยู่เว้ยอุษาเอ้าตะเงินเงินเนี่ยโบเรยินนี่ขึ้นมาหมดกว่างาตุ๊ยีซาสกาเปียวหลอดได้อจีนนี่ที่ต้องลองไม่ရှိเลยเนาะเนี่ยแหละบ่ท่านส่งมิขึ้นมาแหละไอ้เหล่าที่เฉยอยู่นี่โหลุล่ะเอ้ยเนี่ยดีลุเลยกว่าเตจาได้ณาตะคู่ยกได้ครั้งจ้ะรอกูบักก็ပြောได้เคสอ่ะปู่นี่ไม่ไปเปลี่ยนคายมาหมดปู่ไม่ရှိโหณาตะคู่งาซันซ้าเนี่ยก็ရှိเลยอ่ะกว่าปู่มาบักก็งาโหจุลุหน้าได้เพียงก็ไอ้เหล่าที่เล็ดต้องไม่เปลี่ยนขึ้นหมดแล้วก็ขึ้นแล้วกว่าไอ้อย่างนั้นงาซันซ้าเนี่ยกว่าဟာဟဲ့။ဟိုဒီကောင်တော့သွားပြီ။နော်။ချင်းရဆောင်မယ်ဆိုမှတကယ်ဟက်တီသွားပြီ။ချင်းနိုင်တယ်ဟဲ့အောင်လေ။နော်။ပုံမမအသေးကွဲတဲ့ဇလံမဟုတ်ပဲနဲ့နော်။ပန်ဒါအသေးကွဲတဲ့ဇလံဖြစ်တော့မယ်ထင်တယ်ဟဲ့အောင်လေ။ဟုတ်တယ်ဟဲ့အောင်။ငါလည်းမြင်ရောက်နေတယ်။မဟုတ်ဘူးကွာ။ငါပြောရတဲ့ဘောကငါပုံမမကိုနည်းနည်းလေးနားလည်မှုရှိတယ်။ဟုတ်။ဒီသူ့ဘက်ကလည်းငါနဲ့ငါမိရွေးအဆင်ပြေတဲ့ကိစ္စကိုအိမ်ကြီးလိုက်တွေ့မယ်ပေါ့နော်။သူကပြောနေတာ။ဘာ?ပုံမမကမင်းကြီးလိုက်ပြီးမင်းမိတွေနဲ့တွေ့ဦးမယ်ဟုတ်လား။ဟာဟာမင်းအစ်စ်နေကြုံနေပြီကွာဟဲ့အောင်ဟောဘောဘောဘာလာထိုင်လေပန်းနာတယောက်မပါဘူးလားနားလိုက်မယ်တနန်းတစ်ခုစုံစမ်းစရာရှိရဆိုပြန်ထွက်သွားတယ်ဟာဒီစာအုပ်လေးကိုကျင်စင်ခောက်ပေးပြပါလေဟောဟောထိုင်လို့တစ်ခုတော့တော့ပုံမထိုင်တော့အတန်းနဲ့ပဲသွားရတော့မယ်ဟောဘာလဲကျွန်တော်နဲ့အတူတူထိုင်ရတာတိတ်ခတ်ကြရလို့ထင်လို့လားမဟုတ်ပါဘူးဘာမို့ရတာလဲမင်းဘာလို့မင်းဘာလို့ဖဲပြလက်ဖဲပြလက်ဟာဘာတော့မလဲတမ်းမြည်ဆိုတမ်းမြည်โอเคတမ်းမြည်တခွေပုံမှာငါတို့နေ့ကိုမနောက်တော့ဘူးเนาะငါတို့အားလုံးကပေါ်လာပြီဖြစ်သွားပြီဟုတ်တယ်ဝမ်းသာပါတယ်ဟိုအရင်တော့ကလေပုံပုံစိတ်ဆိုးမိတယ်ဆိုရလဲလေအရန်မြမဆန်ပြီးတော့မှစီကန်းကြည့်တဲ့မိဘကြီးလက်အောက်ကနေလာရတာဆိုတာလေပတ်ဝန်းကျင်အစ်စ်ကိုရုတ်ပြက်ကြည့်ရောက်လာတော့မဝင်ဆက်မနေဖြစ်သွားမိတာပါအခုကလေအပြင်းမန်းအတွင်းနေတဲ့အတွက်အတွင်းအစ်စ်လာကိုတီးအောင်မြင်တက်လာအောင်ပုံပုံအများကြီးတင်နေပါပြီကျွန်တော်ပုံပုံအောင်ထပ်ပြီးတော့ထင်ကြည့်သွားတယ်တကယ်တော့ပုံပုံမှာတွင်းပေါ်ရှိနေတယ်ဘာလို့ကျွန်တော်တို့ပတ်ဝန်းကျင်မှာရှိရဲ့ညာတက်ဆိုရဲ့ဒီကချို့ကျွန်တော်တို့ဘုံမှာအော်အဲ့ဒါလည်းသူတို့ကိုအပြစ်ပြောလို့မရပါဘူးလူလောကမှာနေမယ်ဆိုလို့ရှိရင်ပုံမှန်နဲ့ဓမီနေရာထဲအများကနားလေလက်ခဏအောင်မိတက်ဖို့ရတယ်လို့လေအဲ့ဒါကိုနေထိုင်တက်ချင်အမှုပညာလို့လည်းပြောလို့ရပါတယ်
ီနေ့ပြန်လာတာစောသားပဲပြန်လာနည်းနည်းလေးနောက်ကျလို့ရှိရင်အဆူခံရတာများလို့ပဲဒီနေ့တူလေးစောစောပြန်လာဟောဒါကျွန်တော်ငွေချေပုံပါတယ်ပြန်လိုက်တယ်ဆက်စီရယ်ပုံမှာကျွန်တော်အိမ်ပါလေဒုက္ခရှာလို့သမီးရဲ့အိမ်နာလေတာပဲဒါလည်းမလုပ်ပါဘူး။အနီကိုစားသိချင်လို့ပါ။ကျေစံပြောတာအနီကအိမ်ကိုကိစ္စလုပ်ရင်းနဲ့အပြင်တိတ်မထွက်ဖြစ်ဘူးရဲ့။အားကြောင့်ဝင်ဝင်လာတာ။သမီးလေးလည်းစားလို့ရတာပေါ့။ဒီပါသမီးရဲ့သမီးကိုကျေးဇူးတင်ပါတယ်။အော်ဟိုသမီးတို့အန်တီကော်ဖီသွားဖြောင်းရအောင်။ဒီပါစံအနီရပါတယ်။ဟိုလမ်းမှာလေးကျေစံနဲ့မှုန့်စားလာလို့။ကဲဒါဆိုရင်သမီးညနေစာစားပြီးမှပြန်ရမယ်။ဟိုကျေးဇူးဖေဖေနဲ့လည်းတွေ့ရတာပေါ့။အာဟုတ်ဟိုနောက်တစ်ခေါက်မှပဲစားရမယ်။အခုတော့အချိန်သိမ်းမရလို့ပါ။ဒီမှာသမီးရဲ့ခြေစင်းကိုတော့တိခံပြီးပေါင်းပါတော့သမီးအဲ့ဒီကလေးကလည်းစိတ်ကောင်းရှိချပါတယ်သူ့အဖေကအန်တီနဲ့လက်ထပ်ပြီးသူ့အမေနေရာမှာအန်တီကိုအစားမထိုးနိုင်တာကြောင့်သူစိတ်ထဲမှာတော့နည်းနည်းခံစားနေရရှာတယ်ဒါကြောင့်မလို့ခြေစင်းကလေးအိမ်ထဲမှာပြဿနာတော့နည်းနည်းရှာတယ်ဘုန်းမဲတော့အဆင်ပြေပါတယ်ကျေးဇူးပါခပ်ပေါ်ပေါ်ခဏမှမိတတ်တယ်ဆိုမယ်တငယ်ချင်းတွေကတော့ကောင်းပါတယ်သမီးကအရင်ကလာတဲ့တငယ်ချင်းတွေလည်းမတူဘူးနော်သမီးရဲ့အရင်ကလာတဲ့တငယ်ချင်းတွေဆိုရင်လေကျေးစင်းဘက်ကိုလိုက်ပြီးတော့အန်တီကိုတမျိုးထင်ကြတယ်မင်းပေါ်လေအန်တီကလည်းမောင်နှမဝင်တာတွေရှိနေတော့ကျေးစင်းဖြစ်ဖြစ်ကိုအန်တီအမိဖမ်းလိုက်တယ်လို့သူတို့ထင်ကြမှာပေါ့အန်တီရဲ့ခံစားချက်ကိုဘယ်သူမှမသိကြပါဘူးအန်တီကလည်းမဟုတ်မခံတဲ့မာနလေးရရှိနေတော့ခြေစင်းနဲ့လေအန်တီအိမ်မှာအဆီမကက်ခဲ့ပါဘူးခြေစင်းနဲ့တည်းရတယ်စိတ်ပင်လုံးပါပဲနော်ဟုတ်တာပေါ့သမီးရဲ့ခြေစင်းရဲ့ဖေဖေကအလုတ်ကတစ်ဖက်မိမနဲ့သားကတစ်ဖက်ဆိုတော့သူလည်းတော်တော်စိတ်ဆင်းရဲနေမှာပဲခြေစင်းကတော့အန်တီကိုနားလည်တဲ့အကြောင်းပြောပါတယ်ဟင်ခြေစင်းကသမီးတို့အဲ့လိုပဲပြောလားသမီးဟုတ်ပါတယ်အန်နီဟုတ်အန်နီပြောလို့မျိုးသူ့အမေနေရာမှာအန်နီကိုအစားမထိုးနိုင်လို့သူကလန်ကစံလုပ်ခဲ့ရဆိုမှန်လေသူကလန်ကစံလုပ်တဲ့များတွေကိုအန်နီကတိခံပေးရလို့ပြောပါတယ်ဟာဘာသာလိုက်တာသမီးရဲ့ကျေစင်ကလေအန်နီအပေါ်မှာအဲ့လိုစိတ်တဘောထားတွေရှိနေတယ်ဆိုတော့ဟုတ်အန်နီမဟုတ်မခံမနာရှိမိတာမားနေပြီတဲ့တူတူနော်သမီးเอ้ตะมี้มะม่าอูลุเสร็จละมึงล่ะมะม่ามึงล่ะวะရှင်มะม่านำเบอร์โทรค่ะเลยมะม่านำเบอร์ล่ะมะนำเบอร์อ่ะปอมะม่ามีนำเบอร์อ๋อมีนำเบอร์ตะท้าซีซีมาရှင်แม่มะเลชิเสียอ่ะเลยนี่แหละยังชิเสียกาวเลยตะมี้อ่ะเลยเมเมเนี่ยตูโชว์ล่ะตะเปเนี่ยตูโชว์เนี่ยเมเมเนี่ยพูดเนี่ยไม่สนเลยแม่เนี่ยปูโชว์โอ้เอาไปมาๆๆๆดิโชว์เลยมีดูอ่ะปอมะฉันเล่นนี่มาเลยยอดเลยအတင်းမှပြောပါဘူးအန်ဒီကကျေစင်းကိုနားလဲတယ်ဆိုတဲ့အကြောင်းပဲပါတယ်ချားဘာမကောင်းကြောင်းမှမပေါအောင်မဖြစ်နိုင်ပါဘူးပုံမှာကျွန်တော်လိန်နေတာပဲဖြစ်ကြမယ်အမှန်ပြောနေတာအန်ဒီကလေသူ့မှာမာနနဲ့ရှိနေတာတဲ့သူအမားပဲဆိုပြီးကိုယ့်ကိုယ်တုံးတက်နေရဲ့သူပြီးတော့အနုဆန္ဒကိုကြည့်ရတာကျေစင်းနဲ့ပြည်နေချင်တဲ့ပုံပြောလေပေါ်မတော့ကောင်းနေပြမယ်။ဘာပေါ်မသူ့ကိုယုံလာအောင်ကောင်းမြင်လာအောင်စီယုံလာဖြစ်တယ်။ဟုတ်ပါဘူး။အဲ့လိုကိုရီတွေးပြောတာတခုမှမပါဘူး။ပြီးရောလေ။အန်ဒီမှာအဲ့လိုနေကြတဲ့အတွေးမျိုးရှိရမှာမဟုတ်ဘူးဆိုတာကပုံမှန်ပဲ။ပေါ်မတော့မိတွေးရဲ့စီယုံခြင်းကိုခံလိုက်ရပြီပဲ။အားလည်းမားတယ်။တကယ်ရောလေပုံကပဲစီယုံခဲ့တာ။ဘလို့ဟုတ်တယ်။တကယ်ရောလေကျေစင်းဘက်ကတော့နည်းနည်းလေးရှော့ဆက်ဆံလိုက်မယ်ဆိုလို့ရှင်အန်ဒီကလည်းကျေစင်းကတကယ်အမေရင်းလိုပဲချစ်လာလိမ့်မယ်လို့ပုံကတော့ယုံကြည်တယ်ခင်ထားပါတော့ဗျာဟိုမိရွေးကိစ္စကိုခဏဖယ်ပြီးတော့ကျွန်တော်နှစ်ယောက်နဲ့ဆိုင်တဲ့ကိစ္စပဲဆက်ပြောကြမယ်ပုံမမှာဓာတ်ရှိရတာနဲ့ပုံမကဘာလို့ကောင်းမောင်းမတက်တာလဲကောင်းမောင်းတင်ပြနေလို့တော့ကျွန်တော်မြင်ကောင်းမောင်းတော့တင်ပြပါတယ်
ဘာကြောင့်ပြောတာဗောကျွန်တော်သင်ပေးပါမယ်လို့ဘာမှသင်တန်းကြီးတွေပဲပေးစရာမလိုဘူးเนาะစေတနာတသက်နဲ့သင်ပေးပါသင်မယ်ဆိုရှင်လည်းလေဦးနဲ့တော်တော်မသိအောင်ခိုးပြီးသင်ရမှာကဲလေခိုးပြီးသင်ရတော့ဟဲ့နေပုံမမောက်တကယ်ပဲချစ်သွားတယ်အသေးကွဲအွန်လိုင်းမှာရဖို့ပန်းနာပြောနေဆိုတော့မမေ့ပန်းနာကမင်းကိုချစ်လို့မင်းလုံးချင်တာတွေလိုက်ပြီးကူညီပေးနေဆိုတော့မင်းလည်းသိရတာနော်အားလုံးလည်းပုံမှန်ပုံမှန်တဘောသာပြောင်းလဲသွားပါစေ။ဒါမဲ့ပန်းနာတော့တိကျစေ။ပြောကြည့်ပါ။ရင်းရင်ထဲမှာရှိတာအမှန်တိုင်း။ဟေ့ကွာ။မင်းတို့ကတော့ပြစ်တင်လည်းငါခံရမှာ။အစားတော့လက်သီးလက်မောင်းတန်ပြီးအခုကျတော့ဒီမောက်ကျသွားရဲ့လို့ရှုံချရင်လည်းရှုံချပါကွာ။ဘာမှတော့ငါပုံမမအောင်နားလေသွားတယ်ပေါ့ဒုတိယငါသူ့ကိုလေးစားသွားတယ်အခုတော့ငါသူ့ကိုချစ်မိသွားတယ်ပေါ့ဟာအဲ့ဒါမှပြဿနာပဲကွာဟဲ့မင်းတန်တော့ဘယ်လိုရင်ဆိုင်ပန်းနာမင်းကိုဆက်ဆက်ကောင်နာသွားမှာမင်းနေမင်းဝိဒနာမင်းငယ်ကွာမင်းနောက်ဆုတ်လိုက်လို့မရဘူးကွာအေးမရတော့ဘူးကွာငါတေချာစဉ်းစားပြီးသွားတယ်ငါနှလုံးသားတစ်ခုလုံးကျွန်သွားပြီငါအရာကိုလည်းအချင်းချင်းထက်ထက်ခါခါပြန်တွေးကြည့်ရင်ဘလို့မှနောက်ဆုတ်လို့မရတော့ဘူးအဲ့ဒီတော့ငါရင်ဆိုင်ရမှာနှစ်ခုတည်းရှိရပါတော့ပန်းတော့ငါကတိမတီးတဲ့အတွက်တောင်းပန်လို့ရတကယ်တော့အဲ့ဒါဒုတိယတစ်ခုပါပထမအရေးကြီးဆုံးတစ်ခုကငါပုံမပပုံမထားခဲ့တဲ့ငါရဲ့စိတ်တွေဝင်ခံပြီးတောင်းပန်ဟမ်ဘယ်လိုပုံပုံမကိုဝင်ခံတောင်းပန်ဟုတ်လားအဲ့ဒါပါလေဟုတ်ပြီအသက်ရှင်နေတော့ပန်လာလာနေတယ်ဒီကောင်လည်းလေအောင်ဘာကိစ္စထားခဲ့တာလဲပြောကျေးဇူးနေရာလည်းငါတိတ်လည်းပြောကြည့်ဦးနော်ဘုံဘုံမအောင်ဆိုရင်ငါ့ကိုလေဖုန်းလေးတစ်ခါတော့ခေါ်ဖို့မရဘူးဟုတ်ပါပါငါ့နဲ့နဲ့ဝင်ခေါ်ဖို့ပါမိပြီးတော့ငါတို့ညီရယ်ထွက်လာလိုက်ဟွန်းအဲ့ဒီမိသွားတယ်ဆိုတဲ့စကားကငါအစားကြည့်တာမဟုတ်ဘူးရောချေစီဟုတ်နင်ဘုံဘုံကြီးစကားပြောပြီးလားဟမ်ဟာနင်ကလည်းနှောက်နှေးလိုက်တာဟာနင်စီစဉ်နိုင်လေမင်းမြန်ကြီးစကားပြောလိုက်မင်းမြန်တဲခွဲလိုက်ဟာပြီးလို့ရှိရင်လေမင်းကလေးတယောက်ကိုတဲခွဲဖို့ဆိုတာထင်ထင်တော့မလွယ်ဘူးဟာခြေစင်းမင်းကိုနေယုံကြည်မှုမရှိဘူးလားဟိုယုံကြည်မှုမရှိဘူးဆိုမင်းမြန်နောက်ဆုတ်လိုက်နော်ဘလို့ဟုတ်တယ်လေရှေ့ဆက်တွုံးမှာလားနောက်ဆုတ်မှာလားမင်းမြန်စဉ်းစားပြီးဆုံးဖြတ်ပါဟာငါရေမောလုံးလို့ပါငါစဉ်းစားနေပါတယ်ဟာကိုစိတ်ဝင်စားနေလဲဆိုတာဉာဏ်သိကြင်လားဟာဒီမပြောရဲဘူးဆိုလို့ရှိရင်လည်းငါမြင်မြန်သူ့ကိုပြောလိုက်မယ်လို့ပြီးတော့မှနေနေဆက်လုပ်လိုက်နော်ဘယ်နင်းနင်းဝင်ပါပါနဲ့ဟာငါဘာသာငါပဲပြောမယ်လေအဲ့ဒါဆိုလည်းနင်းအချိန်ဆွဲမနေနဲ့တော့လားငါဒီဇလန်းရဲ့အပိသက်ကြီးကိုမြင်မြန်ရောက်ချင်နေတာ
မောင်နေ့ကိုကျေစရာကမောင်းတင်ပေးနေရစို့ဟုတ်တယ်ဟိုတင်းတန်းပြည့်ရဲ့ချင်းတနိုင်လောက်ပဲတင်နေဖြစ်တာပါဒါဆိုအချိန်လေးကတော်တော်တိုးတက်နေပြီပေါ့မဟုတ်ပါဘူး။ဟိုနေကမောင်းတော်တော်ကြွန့်ကျင်နေပြီလားလို့ပြောတာ။ဟုတ်ဆုံးပါလား။အေး။ဟိုနေ့ကိုလေခြေစင်းကညီစာစကားမပြောသေးဘူးလား။ဘယ်နာလဲ။နေပိုင်းရှောက်လို့နေရလဲ။ဟိုခြေစင်းကငါနေရရိုးရိုးတငယ်ချင်းနေပါ။ဟုတ်ပြီးတော့နေပြောဖို့လေခြေစင်းကစိတ်ဝင်စားနေမိန်းကလေးရှိရဆုံး။အော်သူစိတ်ဝင်စားပြီးချင်နေရဲ့ဆိုတာနင့်ဟုတ်တယ်ဟိုသူစိတ်ဝင်စားနေရဲ့ဆိုတာနင့်ကိုပြောနေဟာဟာနေရာလေးဟာဟိုနင့်ပုံမှာယောက်ျားလေးတဲ့ကဒီလောက်ချင်တာဗျာနင့်မရင်မိဘူးလားဟမ်ဟောဟောအာငါနောက်မြာမဟုတ်ကျေစင်ကိုယ်တိုင်ငါတို့ပြောပြတာငါတို့တကယ်ချင်းနေအကုန်လုံးသိတယ်ဟုတ်ဆိုကြည့်ပါလားခြေစင်းကငါတို့တကယ်ကြည့်နေတော့ဝေစုစိုက်တော့တာမဟုတ်ဟဲ့ဘုံဘုံနင်ရောခြေစင်းကိုစိတ်မဝင်စားပါနဲ့ညနေခြေစင်းနဲ့ကလည်းထွက်ရလားဘုံဘုံရဲ့အာကြည့်ရတယ်လားဘုံနင်ခြေစင်းကိုစိတ်မဝင်စားနေပါလေနင်မလိမ့်နဲ့နော်ငါတို့လည်းနင့်ကိုကြည့်နေရนี่อมูยาเลยไม่แน่ลงเนี่ยปกติมันไม่ห่มฉิเนี่ยมาจริงๆอ้าวห่มล่ะเนี่ยเนี่ยเอาตัวนั้นน่ะเนี่ยตะเงินจิ้มแม้อุษาถ้าตะเงินจิ้มเนี่ยนี่ก็สึกหวนซะเลยสองาตัวเบิกก็นี่ไล่ไปเปลาะไปอ่ะบ่ฮะอืมကိုကျေးဇူးကိုပြန်ချစ်တာမချစ်တာတော့နေ့နှလုံးသားရေဆုံးဖြတ်ခြင်းနဲ့ဆိုင်တယ်။နေ့ရက်နေ့ဆုံးဖြတ်နော်ကျွန်တော်အခုပြောမယ့်စကားရောဟိုမှာတေချာပြီးစိုက်ပြီးနားထောင်ကြည့်ရအောင်ကျွန်တော်ဒီစကားကိုပြောဖို့အချိန်တော်တော်ယူခဲ့ရတယ်လို့အချိန်တော်တော်များများတေချာစဉ်းစားပြီးမှကျွန်တော်ပြောဖို့ဆုံးဖြတ်ခဲ့ရအောင်ခုပြောရဲဆိုတော့လေတိကျတဲ့အဖြစ်တစ်ခုရလို့ကျွန်တော်ပြောမှာပါကျွန်တော်ပုံမမောက်ချစ်တယ我冒进了我看见的东西哎呀我不冒不冒进了我就大概说了进了我冒那心里要留没毕竟我冒进很伤悲
သေးခွဲဖို့ဆိုရင်ဆိုနေကျွန်တော်ပုံမမောက်ချင်းပြခဲ့ရကျွန်တော်ပုံမမောက်ဝန်ခံနိုင်လို့တတိယအနိုင်မရပါဘူးကျွန်တော်ပုံမမောက်မနေနိုင်ကြဘူးဗျာခုလိုဝန်ခံလိုက်လို့ပုံမှာကျွန်တော်မောမယ်ဆိုရင်ကျွန်တော်ခံယူလို့အထင်ပါပဲပုံမှာငါမလဲဟုတ်ပါရဲ့ပုံမှာလည်းရိုးသားဖြူစင်တဲ့မိခေတယောက်ကဖြေနာတယ်နိုင်ပါမယ်ဗျာပုံမှာနားလည်အောင်ကျွန်တော်ရှင်းပြပါမယ်ပုံမှာနဲ့ကျွန်တော်စတွေ့တဲ့အချိန်ကမတူတယ်လို့မတန်တယ်လို့ဆက်ဆံနေတဲ့စိတ်တွေကလေးသားချေချင်တဲ့စိတ်တွေနဲ့ပုံမှာပဲကျွန်တော်ချင်းပြခဲ့တယ်ယောက်ျားတယောက်ရဲ့အမုန်းနဲ့အာသာတဲ့နဲ့ပုံမှာဘယ်ကိုချင်းပြခဲ့ရကျွန်တော်ပုံမှာရေယူသားဖြူစင်တဲ့စိတ်ကိုချင်းတိတ်ခါအကောင်းမြင်တဲ့သဘောတရားတွေနဲ့အရှိချင်းတွေကြောင့်ကျွန်တော်ပုံမှာကိုချစ်လာတယ်ပုံမှာကိုကျွန်တော်ချစ်တယ်ဆိုတော့ပုံမှာကျွန်တော်ချစ်ရတယ်ကျွန်တော်ရဲ့မကောင်းတဲ့စိတ်မကောင်းတဲ့အကျင့်စရိုက်တွေကြောင့်ပုံမှန်ကျွန်တော်ကိုရှုံချလို့ရပါတယ်ပုံမှန်ကျွန်တော်ကိုမုန်းခြင်းနဲ့ဆိုရင်လည်းမုန်းလို့ရပါတယ်ဒါပေမဲ့ကျွန်တော်ရင်ထဲကပုံမှန်ကိုချစ်တဲ့ချစ်တယ်တော့ပုံမှန်ကိုကြည့်ပြပါမယ်ခုလေဒီကဘုပ္ပုချင်းကနေအကြောင်းရောအစိမ့်တခြားတဲ့ငယ်ကြင်အားလုံးသိကြလာကျွန်တော်ပုံမမောင်ခင်ဗျာရှင်ရဒီလိုဆိုကျွန်တော်တကယ်ချင်းလည်းအားလုံးသိပါတယ်ဘာသာဒါရုတ်တည်နေချေစံကူနေပေးနေတာပေါ့ချေစံဘောပေါင်းတော့ကားလို့ကဘာဖြစ်နေတယ်လို့ပဲချေစံပန်းတော့နားလည်ပေးလိုက်ပါဗျာတကယ်တမ်းအဖြစ်ရှိတာကျွန်တော်ဘုံမှာအဖြစ်ပေးခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ပေးပါဘာဖြစ်လဲဘာဖြစ်ကုန်ပြီလဲဘာမှမတို့အောင်ရုံရတော့မှလည်းကျေပုံမှာကျွန်တော်မုန်းသွားလိုက်တာပဲဖ
ချစ်တယ်ဆိုတဲ့စကားကိုပြောရင်ပုံမစရာမုန်းတောင်းလို့နေချစ်ပါလို့ပုံမမကိုချစ်တယ်ကျွန်တော်ရဲ့ချစ်ကကျွန်တော်ရင်ထဲမှာလာတယ်မိတာစေမိတာမှန်နဲ့ချစ်တယ်ဆိုတော့ကျွန်တော်သစ္စာဆုံးရပါတယ်ပုံမအမေပုံမှန်ချိန်ကလေးဆုံးဖြတ်လို့ရပါတယ်ပုံမှန်ဆုံးဖြတ်တဲ့အဖြစ်ကိုကျွန်တော်ကြည်ကြည်နက်နက်ကြီးကိုလက်ခံပါပါဗျာကျွန်တော်ပုံမမောချစ်တယ ဦးမဆိုတာဘယ်လိုကောင်းမှဇာလဲဆိုတာတင်းတော့သိမရမယ်နင်ရည်ရုပ်ကလေးလှတော့စွာတေးကိုလမ်းနေရပဲနင်အဲ့လောက်ပေါ့မဆိုရင်နင်ကကြိုက်နေမှာသိလားငင်းလို့ဒီချုပ်ထင်တာဟုတ်နေတော်တော်မှားရများတယ်မင်းကဘဲဦးမရဲ့ကြီးကတော့မှားပြီးမှားနေတာမင်းကပေးထားတဲ့ကတိကိုလည်းချက်တယ်နေဦးကဘလို့ဆုံးမရပါဘူးမရိုက်မတယ်အိုတီမတယ်အောက်တန်းစားမတယ်အဆိုင်စစ်မှာဗာကိစ္စနဲ့တာအောင်နေတာတော့ဘဲဦးမတော့ကိုယ်လာချိုင်းတော့အပြန်တရာပြန်ချိုင်းလိုက်တော့နားနေပေါ်မ။ဟင်။နင်းနဲ့ကျစင်းနဲ့ချစ်သူတွေဖြစ်သွားကြပြီလား။ဟင်။နင်းရောဘယ်လိုထင်လဲ။ငါနင်းတို့ညကိုချစ်သူတွေဖြစ်သွားစေချင်တာပါ။တကယ်လား။ဒါနင်းရင်နေရလာတဲ့စကားလားယင်။ကျင်စင်ကတော့ငါ့ကိုဖိပြောပြရပါပြီ။ခုငါစဉ်းစားနေတာ။နင်တို့ပြန်ချစ်လိုက်ပါ။ကျင်စင်ကတနာစရာကောင်းပါလေ။ငါနေ့ကိုကြည့်ရတာလေ။နင်ကျင်စင်ကိုတော်တော်ချွေနေရပုံပါပဲ။ဟုတ်တယ်မလား။ဟိုချွေနေပြီလားဆိုတော့
ငါရဲ့ရင်းနေရောမရောက်သေးဘူးကွာပြီးတော့ငါလည်းသူ့ကိုအချိန်ယူပြီးတော့တရားစောင့်ကြည့်ရအောင်မယ်လေဒါပေမဲ့နေရငါ့ကိုတိုက်တွန်းနေရဆိုရလဲအင်းနော်ကတိတ်လိုက်တဲ့စုံတွဲလိုပါလေနေကကောင်းပါစေလို့မဆုတောင်းပေးပါတယ်ပြည့်ရဆုနဲ့ပြည့်ပါစေငါရဲ့ကံကောင်းခြင်းဆိုးခြင်းတွေဟာကျေစင်းပုံမှာပဲမူတည်နေတယ်ကျေစင်းကတော့တစ္ဆာရှိရှိနဲ့ချစ်မချစ်ဆိုတဲ့ပုံလည်းမူတည်နေရဲ့လေတကယ်လို့ကျေစင်းကငါ့ကိုဟန်ဆောင်ချစ်ပြီးတော့ငါအသေးကိုခွဲရတယ်ဆိုတော့ငါကံမကောင်းဘူးဘာနာငါ့ကိုရှိနာလေးမှာရက်ပြီနော်ဟုတ်နေပြသွားမလို့လဲဆန်နာမှာတခုခုဝင်ဝင်ပြီးတော့ကျဲစင်းအိမ်ကိုသွားမလို့ဟာနေကျဲစင်းအိမ်ကိုသွားမလို့ဟုတ်လားဟာအေးပါအေးပါငါရက်ပြီမယ်နော်ဘာမှဝယ်မလာခဲ့ပါနဲ့ဆိုမှသမီးရလေဈေးမကြည့်ပါဘူးအန်နီယာညီမလေးဦးစေချင်တော့ပါဟိုပုံပုံမှာလည်းပန်နာတော့ကလည်းလို့တခြားစီမျိုးတွေမရှိဘူးအဲ့ဒါကြောင့်အန်နီကိုပဲကိုယ့်ရဲ့စီမျိုးမျိုးတပတ်ထားနေရတာပြီးပါပြီပါဟိုတန်းနဲ့ကျေစင်ရောမလို့ရဘူးလားမသိဘူးခန်းထဲမှာရေချိုးနေပါလေရှင်မမတိလာကိုကွာလေအခုတော့အရာလေးမှလာပြီမမကွယ်ပြပြနဲ့မမကိုလည်းခံပြောတော့ဟုတ်လားအော်တာကျေစင်လားပုံမှန်ရောက်ပုံရောက်ပြီပြေချင်ရောက်နားမရတာအော်ကဲတာပုံပုံနဲ့စကားပြောနေလေဦးပုံပုံဒီတခါတော့အန်တီလက်ရအောင်စားပြီးမှပြန်ရမယ်နော်အဲဒီတခါမငင်းရအောင်ကဲတာသမီးလေးနဲ့စကားပြောနေမမေးလို့လိုက်ကူညီပေးဦးနော်โอเคပုံပုံအတွက်ကိုသွားစီစဉ်လာပါမယ်လာသမီးလားမအမေကိုအခုလိုတက်ဆောင်ရိုင်းမလိုက်တော့မောင်ကြီးမြိုင်အော်ရပါတယ်မမေလာသမီးလေးရခလေးကယူလာသမီးလေးလာကဲစကားပြောကြအောင်မမေကိုဝိုင်းခုလိုပေးပြီနောက်ဒီမမေရလိုက်တာနော်ဟုတ်စနအိမ်ကြီးလိုက်ဖို့ပဲမင်းအော်ရပါတယ်ဟိုဦးလေးနဲ့တော်တော်တွေ့လို့ရှိရင်အစူကားမှာဆိုလို့ပါကျေးဇူးပါနော် Sorry နော်ကျေးဇူးပါတယ်ကျွန်တော်အမှန်တိုင်းပြောရင်အမေမရှိတော့ရဲ့နောက်ပိုင်းမှာကျွန်တော်ဘဝအတွက်ဒီနေရာပြောင်းလဲအဲ့လိုပြောရီကိုဖန်တီးပေးတဲ့အတွက်ပုံမှန်အောင်ကျေးဇူးတင်တယ်ကျွန်တော်ပြောရတော့ပါ။ကွန်ပြောပြီးပဲကျေးဇူးတော်အန်ဒီနဲ့အဆင်ပြေပြီးတော့မှပြောပေးချင်တယ်။အခုလိုကူညီပေးရတဲ့အတွက်လည်းကျေးဇူးပြုပါတယ်။ပုံမှန်ဟုတ်လေ။ကို
ထူပြောင်းဆုံးသွားရောဒီနေ့ပြောတဲ့အပြော်ထက်ပိုတဲ့အပြော်တွေပိုက်ပြီးတော့ကိုယ်ဟိတ်နေရအောင်ပြန်မော့ပျော်လေးကိုပိုက်ပြီးတော့ပြန်မော့ဟုတ်တယ်မဟုတ်ဘူးကွာကိုကအကောင်းပြောရာကိုကအတူတူဘုံလေးဘုံလေးအကောင်းပြောရမယ်လေပျော်လေးကိုပိုက်ပြီးပြန်လို့ပြောတယ်ဒါဆိုရှင်ဘုံမကိုအပြိုရိပ်ပဲပြန်လာအဖြစ်ပြရတယ်အဲဆိုကိုချစ်တယ်လို့ဖြစ်ပြရမှာနော်ဟေးဟုတ်တယ်မလားဟုတ်ဘုံပါဘုံပါဘုံပါစကားနဲ့ရချစ်တယ်ဆိုရင်ဖြစ်ပြခဲ့ရောသူတို့ပြောပြီးလေဘသူစီ ਉਹ မလို့ဒီလောက်တောင်တဲတန်ဆက်ပြန်။အဖဖိတ်စီဆက်နေရပါ။ခရိုင်းနေနေခေါ်လို့ရတယ်။ဒီနေ့မှဘာလို့ခေါ်လို့မရလဲမသိဘူး။အော်။ဘာလဲ။နေယောက်ျားယူတော့မယ်ဆိုတဲ့အကြောင်းကိုလှမ်းပြောမလို့လား။ဟုတ်လား။အော်။ဘာနာလဲမဟုတ်တာ။ညနေတော့ဟာဟိုကျေစင်းလေးကိုလိုက်ပို့ရမလား။ဒီကောင်ကဘလို့အိမ်ထဲမဝင်တာလဲ။ဘာလဲ။ငါနဲ့တွေ့ရမှာကြောက်လို့လား။မဟုတ်ပါဘူးဟိုငါကအထဲဒီလိုက်မပူခိုင်းတာပါဟုတ်တကြောင်ဥဥနဲ့တော်တော်တို့တွေ့လို့ရှိရင်လည်းမကောင်းဘူးလေဟိုလူကြီးတွေကိုမလေးစားရကြနေမှာဆိုလို့ပါငါတော့နင်တို့ညကိုတွေ့လိုက်တယ်ဟင်နင်သူ့ကိုဖြေးပေးလိုက်ပြီလားနင်တို့ညချစ်သူတွေဖြစ်သွားပြီလားရှက်မနေပါနဲ့ပုံမရဲ့နင်တို့နှစ်ယောက်ပျော်နေရလေးငါတွေ့လိုက်တာပဲဥစားနင်ပြောရဲဆိုငါပြောတာနဲ့အတူတူပဲပေါ့ဟာဘာနာငါ့ကိုနားလည်ပေးပါနော်ပြီးတော့လေငါ့ကိုခွင့်လို့ပို့လဲငါတောင်းပန်ချင်ပါတယ်ဟာနင်ငါ့ကိုဘာကိစ္စတောင်းပန်ရမှာလဲနင်နဲ့ငါနဲ့ညီမတွေပဲဥစားနင်စိတ်ထဲမှာပျော်တယ်ဆိုရင်ငါစိတ်ထဲမှာပျော်တာနဲ့အတူတူပဲပေါ့ဟာဟုတ်ငါလည်းပဲလေသူ့ကိုချစ်ဖို့တမရည်ရွယ်ခဲ့ပါဘူးဒါပေမဲ့ဘာဖြစ်လို့မှမသိငါသူ့ကိုချစ်မိသွားတယ်ဟုတ်နင်ပြောလို့ကနှလုံးသားရဲ့စုံပြတ်ချက်ကိုနာခံလိုက်တာပေါ့ကောင်းပါရဲ့ဟာဟုတ်ကြည်စင်းအောင်မိကိုဘာပြောသေးလဲဟုတ်ကြည်စင်းငါ့ကိုညနေရဖုန်းဆက်တယ်သူမိမာတွေဖွင့်ပြပြသွားပြီတဲ့အဲ့ငါ့ကိုလည်းတဘောတူတယ်တဲ့အဲ့ဒါငါ့ဆီကလည်းအဖြစ်ရပြီဆိုတော့မိမာတွေနဲ့တိုင်ပင်ပြီးတော့လက်ထပ်ဖို့စီစဉ်တော့မယ်တဲ့ငါ့ကိုလည်းအဖေစီမှာဖွင့်တောင်းပါတယ်ဘယ်လိုဘယ်လိုဟုတ်လက်ထပ်ဖို့အတီးဟုတ်နင်တို့ညောက်ကအဲ့ဒီစင်တီရောက်သွားတာလားဟုတ်တယ်သူကငါနဲ့မခွဲနိုင်တော့ဘူးတဲ့အချိန်နေကြလို့ရှင်အနောက်ရှက်ဖြက်စီးနေလာမှဆိုးလို့တယ်ဘာဘာရှင်းเสียလို့လို့လဲပန်းတာရင်းနေနဲ့ငါနဲ့ကြာမှာဘာအနောက်မွေးမှမရှိတဲ့ဥစ္စာအောင်နေစကားကိုလုံးလုံးမပြောနိုင်ကြစင်နေပုံမမကိုလိုက်မယ်ဆိုတော့နေနဲ့ငါနဲ့ဘယ်လိုကတိရထားခဲ့လဲနေမဲ့ပုံမမလို့မိမမျိုးမချက်ပါဘူးလို့ငါကဘာဖြစ်လို့အမခံခဲ့လဲကင်ငါအခုတကယ်ချက်သွားတော့ကနင့်စီကပါမင်းယူစီကဘာလို့လို့လဲဒီမှာနင့်ကငါကတိပေးတဲ့အချိန်တော့ပုံမမကငါမုန်းခဲ့ရဆိုတာမှန်တယ်အေးဒါပေမဲ့နောက်ပိုင်းအခုအချိန်မှာငါချက်သွားတာငါလည်းမတတ်နိုင်ဘူးချက်ခင်ပုံမငါလူတယောက်ကိုမုန်းဝင်ရှိတယ်လို့ချက်ခွင့်လည်းရှိတယ်လေဟာအဲ့ဒါဘာထူးဆန်းလို့လဲဟာ
တေးချာတာတခုကိုငါပြောပြမယ်ငါပုံပမောက်ဘတော်မအသေးကွဲအောင်တုံးမှာမဟုတ်ဘူးဆိုတာဒါဆိုနေရာပုံပုံတကယ်ချစ်တော်တာပေါ့ဟုတ်လားရတယ်လေနေပုံပုံကိုဘလို့ချိကက်ခဲ့တယ်ဘလို့အညိုးတွေနဲ့စ조사ခဲ့တယ်ဆိုတာငါပုံပုံကိုပြောပြလိုက်လို့ရှိရင်นี่โอ๋เชียม้องมางามาดิกว่าแพ้ชื่อซะนี่บะด้อมมันไม่บาเลยนี่ไอ้หลุลุเลยบ้ามาทู้ร่อมาไอ้งาปอมปอมมาโอ๋ฉิขึ้นมาปั่นกันเนี่ยดีกิ้งซาอาจารย์ส่งชิ้นปะไปมาฉิขึ้นกันไอ้ปอมปอมมาเลยไอ้ห่าโอ๋น้าแหลมูไปพี่รองารู้เนี่ยฉิขึ้นไปขึ้นไปจ้ะบาเปล่าเลยเจ๊ดินี่มันเหี้ยกะน้าเนี่ยมูตึกชาอยู่มีมาฉิดตูนี่ผิดแค่จ๋าแหละหอล่ะยื้อซะไล่ดาถ้าซวยปอมว่าดีเกษาอยู่ติติเนี่ยง่าโหลำๆตะโยนี่เนี่ยนี่ฉิดโกละแข่งแก่ล่ะป้อหอล่ะโหไอ้หล่อหมอปอมมาไอ้หล่อใส่แก่မျိုးไม่ရှိဘူးတော့ဒီเกษามาเนกูละปาวนปะตက်နေတာတော့มาตูนี่ก็ตลอดอ้านานี่ล่ะฮะโอ๊ยซะมาอาตบอบออกตัวไปเนนูเนี่ยเอาป้องพี่ว่าง่าโอยูหลุดตัวจ๋าบ่ปอมง่าโอหลุดได้จ๋าไปปอมว่ามาไอ้หลุดฉิซูนี่ฉิบ่งารุเนี่ยฉิแค่เลยสู่ละแม่นดาแม้งารุ2รอบสู่ลงมาเนี่ยออทีไก่เสียอยู่เลยสันน่ะ2รอบมันไม่ฉิอยู่แล้วตังเงินนี่อยู่เว้ยปูซูนเนี่ยสั่นไปทนว่ะต่อซะมาเจ๊ดีอ่ะนี่นูเนี่ยกูโหลเฉินเนียวย่างากูหนีไปแกมีล่ะงาหลบไปแกมีล่ะงาเย็นหลบได้ยาเลยงาเบกานี่บ่มาตะแฟ่แต่ยุ่งจีหมู่นี่แหละงาหลบไปแกมีล่ะงาเย็นมาเลยนี่งาเอาเย็ดเสร็จไล่ตาฮะกูงาเย็นนี่ซะมันตะนาจีนี่เอ้าเนติล่ะบ้ามาแท้มันเปล่าเนี่ยกูงาคันซ้าตะลุเนี่ยนูเนี่ยเอาไปคันซ้าเสียอ่ะThank you.
ပြီ။ဟဲ့။ရှာလေးကตายရလိုက်တာ။ရိုးစားထုတ်နေရှင်အရင်ပြုတ်ဖို့ကောင်းပါလားနော်။ဟုတ်တယ်ဟာ။ဒေဒီယာကငါတို့မိသားစုတကာလေးအပန်းဖြေဖို့ဆိုပြီးဒီခြံလေးကိုဝယ်ထားတာလေ။အရင်ကတော့ခြံစောင်းရှိတယ်။အခုကတော့ခြံစောင်းပြန်တော့တလားတော့ရှိတယ်။စာရေးစရာဆိုရှင်လေအရင်စိတ်ကူးရင်မီရေးလို့ကောင်းမဲ့နေရာမျိုးပဲနော်။မဲ။ကဲအဲ့ဒါဆိုလို့ရှင်လည်းနေကျဲစင်းကိုခေါ်နေလို့ညောဒီမှာလာလေကြ။အာပန်းနာကလည်းကဲလာတယ်ဝင်ဘာဖြစ်ရလဲဘုံမောင်လို့ဘုံပကံပြန်သွားပြီမနောက်ပါနဲ့ဟာသူတကယ်လို့ပကံပြန်တယ်ဆိုလို့ရှိရင်လည်းငါ့ကိုအကြောင်းကြားမှာပေါ့နေမယုံလဲမတတ်နိုင်အောင်ကျေစီငါကိုယ်တိုင်ကားဂိတ်ကိုလိုက်ပို့ပြီခဲတကယ်လို့နေကားဂိတ်ကိုလိုက်ပို့တယ်ဆိုလို့ရှိရင်လည်းသူကားဂိတ်ကနေငါ့ကိုဖုံးဆက်လို့ရတယ်ဘုံမောင်ကအဲ့လောက်ကြီးဥပိ္ပကမဖြစ်ဘူးမဖြစ်ရဘူးနောက်ကိစ္စနဲ့စိတ်ငြိမ်သာစေ။ဥပက္ကမအလုပ်တစ်ခုရှိလို့ဖြစ်မှာပေါ့။ဘာမို့ဒီနေ့ပြဿနာတစ်ခုတက်လို့ဖြစ်နေလဲ။ဒါပါ။အနည်းပါဥပက္ကမ။ချက်ချင်းအနည်းနဲ့ဘာမှပြောကြစကားမရှိဘူးနော်။ကဲဒီပြန်ထားလိုက်ဟာ။ဟိုသူပက္ကမ်ပြန်တယ်လို့ပဲသဘောထားအောင်ဟာ။နင်းနဲ့သူနဲ့တရင်နဲ့တူနေတာလေ။သူပြန်တဲ့အကြောင်းတစုံတရာနင်းသိရမှာပေါ့။ဒါဘာစိတ်ပူတာ။ဟိုနေမကောင်းလို့ပဲ။ငါ့ကိုအဲ့လိုလိန်ခိုင်းတာလား။เจซี่เนโน่เนี่ยเอาเคสมาใส่หมวยซะงาบลาคันซ้าเนี่ยแหละสรุปอันนี้อติซงนี่ง่าไม่ติดจองซ้องนี่แหละนี่นอกจากปู่ๆเนี่ยปัดตะบีง่าบ่มาหลอมไม่เนี่ยงามาบ่มาบอกจะจองไม่ใช่เว้ยဟုတ်ပါရဲ့ခင်ဗျာပြောပါခင်ဗျားကိုဆုံးသွားပြီပြောအဲ့ဒါကျွန်တော်ဟိုမှာပဲအစီအရာလို့ပြောချင်တယ်အဲ့ဒါကိုခင်ဗျားစီကိုကျွန်တော်အကြောင်းပြလာပါကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါပြတ်ပြီးရုပ်ပြဆုံးသွားတာပေါ့။ဟိုမိတ်ဆွေတွေတချို့ပြီးအယုပြအိုးဒီကိုပို့ပေးလိုက်နေ။ဒါဆိုရင်ပုံမမကိုဘယ်လိုပြောကြမလဲ။ဒီကိစ္စဟုတ်တော့ရတယ်ဒီကိစ္စမှမဝဲကွာ။ပုံမမကိုပြီးပေးရမှာပေါ့။ငါအခုပဲပကံဖုံးဆက်လိုက်။ကြိုက်လားခင်ဗျာ။ကျွန်တော်ပြောအောင်ပါ။ကျွန်တော်ပုံပုံမှန်နဲ့စကားပြောချင်လို့ခင်ဗျာ။ဟာဒီလိုပြရမှာပုံခင်ဗျာ
ဗျာပုံပမာပကောင်းပြန်မြောက်ဘူးဟုတ်လားဟုတ်တယ်ခင်ဗျာပကောင်းပြန်မှာလေးပေါ့ဒီကျွန်တော်တို့တော့ပကောင်းပြန်မယ်ဆိုပြီးပြောပြန်သွားတာလေဟုတ်ပြီဗျာဟိုမန်နေဂျာကြီးပုံမှန်နဲ့ဆက်သွယ်ရအောင်လို့ရှင်ကျွန်တော်ရှိအမြန်ဆုံးဆက်သွယ်ပါလို့ပြောပြပါဗျာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာပုံမမပကောင်းပြန်မရဘူးလေဟုတ်တယ်ကွာပုံမမပကောင်းပြန်မရဘူးလေဟိုလမ်းမှာတခုတ်ဖြစ်သွားမသိဘူးတောင်မို့ပကောင်းမပြန်မယ်တခြားကွာသလားမသိဘူးဘလို့လဲဘာမှပြောတော့ပင်နာကိုမင်းကြည့်ပါလားပင်နာတော့သိမှာပေါ့မဟုတ်ပါဘူးရောယောက်ျားနောက်ညာလိုက်သွားလားမသိဘူးဘယ်နဲ့ကမင်းပုံပေါ်မှာပကောင်းပြန်မရောက်ဘူးတဲ့။သမီးပြောတော့ပုံပေါ်မှာပကောင်းပြန်သွားပြီဆို။ဟုတ်တယ်လေကွေ။သမီးကလည်းကားကြီးကိုလိုက်ဖို့ပြောနေတာ။ဒါဆိုရင်တော့တခုခုတော့မှားနေပြီ။သူပကောင်းကိုပြန်မယ်ဆိုလို့ရှိရင်ဒေဒီတို့ပြောသွား။အခုဘာမှမပြောဘူးဆိုတော့။သမီးပုံမမမှာတခြားပြဿနာတခုရှိနေသေးလား။သမီးသူ့အကြောင်းသိထားတာဘာရှိအဲ့ဒါကြီးလည်းတော့ပြစ်စကားလို့ပြောလို့ဟုတ်ဟိုသူကလည်းနေရတယ်ဟိုကားလေးကိုလိုက်ပို့ပြီးပါဆိုတော့တမန်လိုက်ပို့လိုက်တာပဲရှိတယ်သိချာမဖြစ်ဘူးဒုက္ခပါပဲကိုရဲခုမှတပူပါနှစ်ပူစင်ဖြစ်နေပြီမမီးကလည်းသူကကလေးမှမဟုတ်တော့တာဘာပူစရာရှိလဲမဟုတ်သေးဘူးတမီးရဲ့အခုပဲနေကညာပို့ပါဒီမမရဲ့ဖြစ်ဘူးဆုံးသွားပြီရပြန်ဟိုပုံမပြန်တွေ့ပြီလားနင်90ခေါက်ဆက်တာပုံမပြန်တွေ့ပြီလားပုံမမတွေ့ပါဘူးငါတို့တိုင်သားလုံးကအကုန်လုံးရှာနေရမှာမတွေ့ဘူးငါတင်းတစ်ခုရတာလေစိတ်မကောင်းစရာတင်းတစ်ခုပဲငါနေကိုပြောချင်အခုနိုင်ငံသားမှာပုံမရဲ့ဖေကအုံနောက်သေးချောပြက်ပြီးဆုံးသွားပြီပြောချင်တာအားပါတော့မှာခွန်ခဏနေပါနေဘာပြောစရာရှိလို့လဲဘာမှနေကိုဘာမှပြောစရာစကားမရှိတော့ဘာလဲနေဟာငါးစီရအသေးကွဲအောင်လက်မှတ်ရပြီတာငါ့ကိုထပ်ပြီးနာချင်းစေချင်သေးလို့ထပ်ရှုံးစေချင်သေးလို့နေနေကနေခင်ဗျာ။ဘာနည်းစိတ်ကိုလည်းနားလို့။ပုံမမှာအခုလိုထွက်သွားတာ။နင်းကြောင်ပါဘူး။ငါဘုံဝင်နေနေပဲမေးမယ်။ပုံမမှာနဲ့ငါချားမှာ။အခုလိုဝေးကွာပါ။ဒီတမင်ဖန်တီးလိုက်တာ။
ချက်စင်ငါရှုံးမိသားလူပါနင်ငါ့ကိုနောက်တကထတ်ရှုံးစေခြင်းသေးလို့လားဟမ်ဘုံမမဘလောက်ရိုးသားတယ်ဆိုတာမင်းရောငါ့ကိုသိဘုံမမအခုလုံငါဘေးကထွက်သွားစရာဘာအကြောင်းမှမရှိဘူးငါနဲ့ဘုံမမကြားမှာနေချွေလိုက်လို့အခုလုံဘုံမမထွက်သွားတယ်ဆိုတာငါသိတယ်မင်းငါ့ကိုထင်ကျင်တယ်လို့ထင်ငါ့ကိုပြောချင်တာပြောလို့ရတယ်เจ๊ซิงาอเนี่ยหลูวะงาเต็นะโลแลตะคาใส่นอกตะคาทะใส่งาเต็นะโลวะงาบัวบ้ามาทับไปนาเสียเจ้าไม่ชื่อหรอกมึงที่อย่างงาตะคู่หลอกงาบีหน้าปุ้มมาမရှိတော့ဘူးမင်းငါဆရာချစ်တယ်ဘာမှရှမ်းမအောင်နင်းနဲ့ငါလည်းထောင်ရပြည်ချင်းနေဖြစ်နေตู้เผยซ้องหนาวพี่เมียตีตัวปุ้งประมาณเดียวบล็อกเนี่ยจีกล้วยไล่ฉางแล้วกว่าตู้เมียแล้วไม่ชื่อสรอกดีเพียงอยู่เลยทุกคนอ้าพุ่นเนี่ยชะอืมคลีมาดีทุกข์กว่าผู้ป่าเนี่ยปุ้งมาเอาชาด้วยเนาะตู้เผยซ้องเนี่ยจังดูเปียวห่ามเลยเราไม่ตีหรอกไม่เปียวหรอกไม่ผิดเลยกิษามันหมดด้วยกว่าပုံပေါ်မှာလည်းဒီရောက်မှမကြည့်။တမီးရဲ့အိမ်မှာမရှိဘူး။တမီးကသူ့ညမပြောင်းနေလို့လိုက်ရှာနေလားမှမသိတာ။တကယ်တမ်းကျတော့ပုံပေါ်မှာလည်းတကယ်စိတ်ထားကောင်းနေမဖြစ်ပါဘူး။ထက်တော့မကြည့်ရခုရှိသေးတယ်ပေါ့။ပုံပေါ်မှာအိမ်ဆုံးနေတော့နိုင်ငံသားပုံပေါ်မှာစားကြည့်လိုက်။သူ့နိုင်ငံသားကပြန်လာရင်လုံငန်းအားလုံးကိုပုံပေါ်ကိုတွဲသွင်းပြီးတော့သူကတော့တရားပါဝင်နေတဲ့အေးအေးဆေးဆေးနေတော့မယ်စာရေးလိုက်တာအဲ့လိုပုံပေါ်မှာဘလို့ပြန်ကြီးလိုက်တယ်အင်းဒီပြန်လာသူ့ပုံမှာညီမအရင်တယောက်ကိုပေါင်းနေတဲ့ကြောင့်ဒီပြည်ပြည်မဲ့လုံငန်းအားလုံးသူတို့ညီမတယောက်လုံးပြရသေးပိုင်ဆိုင်ဝင်သူတို့ညီမတယောက်လုံးပြေးပါစာပြန်ကြီးလိုက်သူ့ရဲ့ပြည်ပြည်စာตุ๋นเปลี่ยนเยอะแค่ซ้ําการซ้อมรอบนี้จ้ะห่มล่ะกูห่มล่ะกูเอดีอาจารย์นี่ทุกอเภนักงานจ๋าเรียนมาล่ะจริงบรรทุกมาไม่ได้บาเลยกูมาดูตาถ้าผิดเลยดูตะเบี้ยปั่นอ่ะอาเต็มเลยปล่อยท้อเสียทีโหลပရောဖက်ရှင်နာကောင်းရဲ့တမီးလေးလေးပေါ့
Hello? ပြောနေတာနင်းတော့ချစ်ပြီးတော့ငါတို့မပြောရက်ပါဘူးဒီမဲ့ကိုပြောပြပါတော့ဟုတ်ပုံမောင်ငါစီကိုကုလို့ပို့ပြီးတော့နေမှာကြီးစစ်တယ်ပါရှာပါတယ်ကြီးပြောရဲဆိုချင်တာ